အားလုံးပဲမင်္ဂလာပါကျွန်တော် channel ကနေခုတစ်ခေါက်တင်ဆက်ပေးသွားမယ့်စာအုပ်လေးကတော့ဇာတ်ဆရာမန်တောင်လုံးပြန်ရေးသားထားတဲ့ထောင်ချဖို့ဆိုတဲ့စာအုပ်လေးကိုအချင်းချုပ်ပြီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အချင်းချုပ်ဆိုပေမဲ့လို့ဇာတ်လမ်းရဲ့သဘောတဘာဝနဲ့ဇာတ်အိမ်ကိုအတက်နိုင်သောမပြည့်စည်တွေပဲပြန်ပြီးတင်ဆက်ပေးမှာကြောင့်ဇာတ်ဖက်အမှာပြင်းတဲ့သူတွေစာအုပ်လာကြီးဖတ်ပြတာကိုအရှေ့ကြီးနားမထောင်ကြတဲ့သူတွေနဲ့စာဖတ်တာဝါသနာပါပြီးမျိုးလုံးအားနေတဲ့သူတွေအတွက်ကျွန်တော်ရဲ့ channel လေးကအထောက်အကူတစ်ခုဖြစ်စေနိုင်မယ်လို့မျှော်လင့်မိပါတယ်။ဖြစ်နိုင်မယ်ဆိုရင်မူရင်းစာရေးဆရာရဲ့ကြိုးစားအားထုတ်မှုကိုအသေးအမှတ်ပြုတဲ့အနေနဲ့မူရင်းစာအုပ်ကိုပဲဝယ်ဖက်ပေးကြဖို့တိုက်တွန်းလိုပါတယ်ဗျ။ဒီစာအုပ်ထဲမှာတော့စစ်တပ်အရာရှိတယောက်ရဲ့တားအဖြစ်နဲ့နေထိုင်ခဲ့ရပေမဲ့ကိုယ်တိုင်ကစိတ်ထင်ရတယ်လောက်တက်ပြီးဘဝကျန်းကျန်းကိုဖျက်ဆီးခဲ့ရတဲ့လူငယ်တယောက်အကြောင်းနဲ့နောက်ဆုံးအဲ့ဒီလူငယ်ရောက်ရှိသွားတဲ့ထောင်ထဲကအဖြစ်အပျက်တွေကိုဖြစ်ရမှန်အဖြစ်မိတ်ဆွေတို့အနေနဲ့စိတ်ဝင်စားပွဲနားဆင်ရမှာပဲဖြစ်ပါတယ်။ဇလိုင်းရဲ့အဆမှာတော့1960ခုနှစ်ဇန်နဝါရီလမှာမွေးဖွားလာတဲ့ခိုင်မျိုးဆိုတဲ့ကလေးတယောက်အကြောင်းကနေစတာပဲ။ခိုင်မျိုးဟာလူလောကကြီးကိုရောက်လာခဲ့ပေမဲ့မိခင်ဖြစ်သူနဲ့နှစ်နှစ်လောက်နေခဲ့ပြီးမှသာဖခင်ဆိုတာကိုမြင်တွေ့ရတာပါ။ဘာကြောင့်လဲဆိုရင်သူ့အဖေဦးမျိုးညွန့်ကသူ့မွေးဖွားကနေမှာပဲအမေရိကန်နိုင်ငံကော်နယ်ယူနီဗာစီတီမှာပညာတော်သင်သွားနေတာကိုဗျသူက1969ခုနှစ်ကနေပညာတော်သင်သွားလိုက်တာ1962ခုနှစ်မှာဘွဲ့ရပြီးမြန်မာနိုင်ငံကိုပြန်ရောက်လာတာပါအဲဦးမျိုးညွန့်သွားလာတဲ့တက္ကသိုလ်မှာမြန်မာနိုင်ငံကလူတွေဖြစ်ကြတဲ့ဆရာတက္ကသိုလ်ပုံနိုင်ဒေါက်တာဘမော်ရဲ့သမီးအုံမာမော်ဦးတန့်ရဲ့သားတင်မောင်တန့်နဲ့စင်ကာပူအမျိုးသားတက္ကသိုလ်မှာပေါင်မောက်ခလုပ်ခဲ့ပူတဲ့ဒေါက်တာခင်မောင်ကြီးတို့လည်းတဲ့ရောက်ကြတယ်လို့ဆိုတယ်။ဒါကြောင့်ခိုင်မျိုးရဲ့အဖေဟာအဲ့ဒီလူတွေနဲ့ခင်မင်ရင်းနှီးတယ်ဆိုပါတော့အတူယူခဲ့တာကလည်းနိုင်ငံရေးသိပ္ပံဘွဲကိုယူခဲ့တာမို့မြန်မာနိုင်ငံကိုပြန်ရောက်တော့ရန်ကုန်တက္ကသိုလ်မှာနိုင်ငံရေးသိပ္ပံဘာသာကိုသင်ကြားပို့ချပါတယ်။အဲအဲ့ဒီလိုစာသင်နေရင်းနဲ့မှတော်တိုင်းရေးကောင်စီလက်ထက်ရောက်တော့တက်မတော်ကခေါ်လို့တက်သေးကိုရောက်သွားတာပေါ့ဗျာ။အတက်သေးကိုရောက်တော့လဲနိုင်ငံရေးသိပ္ပံပညာရပ်ကိုပဲသင်ကြားရပါတယ်။သူတင်ပြရတဲ့သူတွေကတက်မမှုအဆင့်ရှိတဲ့အရာရှိကြီးတွေဖြစ်ပြီးသူတို့လည်းအများကြီးအသက်ကြီးကြတယ်ဗျ။ဇရောတက်တဲ့မှာဥမျိုးညွန့်တယောက်အဲ့ဒီလိုအခြေကျနေတော့မှာခိုင်မျိုးကတော့တဖြည်းဖြည်းနဲ့အရွယ်ရောက်လာခဲ့တယ်။သူဟာဖခင်ရဲ့အရှိန်အဝါကြောင့်တက်တဲ့ကအရာရှိတွေနေတဲ့လမ်းကမ်းမှာနေထိုင်ရပြီးဘဝကိုရွှေပုံစံအနေထားနဲ့ကြီးပြင်းလာရတာပေါ့။ဥမျိုးညွန့်ကလည်းတားဖြစ်သူကိုတော့အယမ်းချစ်ပါတယ်။ဒါပေမဲ့သူကပညာရေးဘက်မှာတော့အတော်ကိုစီကံကြည့်တယ်ဗျ။ဒါဖြစ်သူကိုပညာတကြီးဖြစ်စေချင်လို့နာမို့အဲ့ဒီဘက်မှာအရန်တင်းကျက်တာလဲပါပါတယ်။ပြဒနာကခိုင်မျိုးဟာနည်းနည်းလေးအသက်အရွယ်လေးရလာပြီးအပေါင်းအသင်းလေးဆုံလာတာနဲ့အတူပျက်စီးဖို့လမ်းကြောင်းကိုစရှောက်ပါတော့တယ်။ဆိုတော့အဲ့ဒီရလာဖြစ်ချစ်တန်းနှစ်ကိုရောက်တော့နှစ်နှစ်ဆက်တိုက်ပဲစံမိုးပွဲကြတာပေါ့။ပညာရေးဘက်မှာထူးချွန်စေချင်တဲ့ဦးမျိုးညွန့်အတွက်ကတော့ဒီလိုကိစ္စမျိုးကိုလုံးဝသိမခံနိုင်ဘူး။ဒါကြောင့်သူ့ကိုအခန်းနဲ့ပိတ်ပြီးရိုင်းနှက်ခဲ့တဲ့အထီကိုစုံမပါတော့တယ်။အဒါလည်းခံမျိုးကမှမှန်ဘူးဗျ။ဖေးကိုကြောက်ရပေမဲ့ចောင်းစာကိုတော့လုံးဝမကြိုးစားဘူး။အဲအဲ့ဒီလိုမကြိုးစားလေဖေးကရိုက်လေဆိုတော့နောက်ဆုံးသူ့ကိုရိုက်တဲ့ကိစ္စကြောင့်ပဲမိခင်နဲ့ဖခင်တို့စကားများတဲ့အနေအထားတွေအထိဖြစ်လာတယ်။မိခင်ကတော့တားဖြစ်သူကိုအခုလိုရိုက်နဲ့ဆုံးသွားတာမျိုးလုံးဝမကြိုက်ဘူးလေ။ဒါပေမဲ့စီကံချီလို့နဲ့ဦးမျိုးညွန့်ကလည်းရိုင်မြဲရိုက်နေတော့စကားများကြတာပေါ့တို့တို့ပြောရရင်ခိုင်မျိုးရဲ့စိုးပိမ်မှုကြောင့်ပဲသူ့ရဲ့မိဘနှစ်ပါးဟာအကြခဏစကားများရန်ဖြစ်ကြရကနေအဆိုင်ခဲတစ်ခုဖြစ်လာပြီးနောက်ဆုံးလင်မယားခွဲကြတဲ့အခြေအနေထိကိုရောက်သွားပါတော့တယ်ဒါကြောင့်ခိုင်မျိုးကလည်းမိခင်ကြီးနဲ့အတူပါသွားတာပေါ့ဟိုရောက်တော့သူ့ရဲ့အဖိုးဖြစ်သူဟာအင်္ဂလိပ်စာတွေဘာတွေကောင်းကောင်းသင်ပြပေးတာမို့ချစ်တန်တတိယနှစ်မှာအောင်မြင်သွားတယ်ဗျအဲအဲ့ဒီမှာတော့ကဘိုးပြည့်သူဟာတိုက်ခန်းလေးကိုငှပြီးမိုင်းလေကျိုးပြင်တဲ့လုပ်ငန်းလုပ်နေတာမို့သူလဲကြောင်းလေးကိုတက်လိုက်အလုံးမှာဝင်ကူလိုက်နဲ့မိုင်းလေကျိုးလုပ်ငန်းကိုအတော်လေးတီးမိခေါင်းမိရှိလာပါတယ်ပိုးဝင်လင်းလင်းပြောရင်ခိုင်မျိုးကဆိုးပေမဲ့ညံကောင်းတဲ့ကလေးတရားလို့ပြောလို့ရတယ်ဒါကြောင့်ကြောတစ်ဖက်နဲ့အလုပ်ကိုကူလုပ်နေရင်မိုင်းလေကျိုးပြင်တဲ့ပညာကိုကောင်းကောင်းတက်ခဲ့တာပေါ့အသူတို့ဘက်ကအဲ့ဒီလိုဖြစ်နေတော့ဖေလို့သူဟာအလုံးမှာအဆင်မပြေမှုတွေကြုံရပြီးအလုံထွက်ရတဲ့အနေအထားတွေအထိဖြစ်လာတယ်ဗျ။ဒါပေမဲ့သူ့ရဲ့ပညာကိုလေးစားတဲ့တခြားတက်ကအရာရှိကြီးတွေဟာ
ဦးမျိုးညွန့်ကိုဆက်ဆွဲထားပြီးမူရီဌာနမှာအထူးအရာရှိဖြစ်ဆက်လက်လုပ်ကိုင်စေခဲ့တယ်။ဒါပေမဲ့တော်လိုင်းရဲ့ကောင်စီနဲ့အဆင်မပြေတဲ့ဦးမျိုးညွန့်ဟာအဲ့ဒီဌာနမှာလည်းကြာကြာမလုပ်လိုက်ရပဲ။နောက်ဆုံးအလောက်ကနေထွက်ပြီးရိုးရီးယားနိုင်ငံဘက်ကိုအလက်ပတ်သဘောမျိုးနဲ့ထွက်ခွာသွားတယ်။အတော်တော့ကတော့တပတ်ဆယ်ရက်ဆိုပြီးသွားတာပဲ။ဒါပေမဲ့ဟိုကိုလည်းရောက်သွားရောအလက်အပတ်ကနေအခြေချနေထိုင်ပြတ်သွားပြီးရိုးရီးယားမှာအနှစ်20ကျော်လောက်တောင်းတနေတာပေါ့။ဒါကသူ့ဖေရဲ့ကဏ္ဍဖြစ်ပြီးခိုင်မျိုးအတွက်ကတော့ချစ်တဲ့အောင်မိနောက်မှာအပေါင်းအသင်းတွေပို့ဆောင်လာခဲ့တယ်။ခုတေးစရာနိုင်မြမှာအစိုးရကင်စာရဲ့အကိုစီတာနဲ့ကာတွန်းစရာဗျူးတို့အပါအဝင်တခြားအပေါင်းအသင်းတွေနဲ့အတူလူငယ်တွေပြီးပြီးဆိုးလို့ကောင်းနေပြီပေါ့ဒီလိုအပေါင်းအသင်းဆောင်လာတာရဲ့အဖိုးရဲ့အလုံးမှာလုံနေတာရဲ့ကြောင့်ကျောင်းပညာရေးကိုတိတ်ပြီးစိတ်ဝင်စားတော့ဘူးလေဒါကြောင့်ကိုရန်ကြားတဲ့နှစ်မှာပဲစိတ်တွေလေပြီးယူရီးယားနိုင်ငံဘက်ကိုကုန်ကူးသွားဖို့လုပ်ပါတော့တယ်အဲ့ဒီခေတ်ကယူရီးယားနိုင်ငံကိုအော်လန်ကနေဝင်ပြီးဘဲမွေးတို့ဘုံမရသာမြစ်တို့ရောင်းတဲ့သူတွေဆိုရင်အယမ်းမြတ်တယ်ဆိုပဲဗျ။ဒါကြောင့်သူကလည်းအပေါင်းအသင်းနဲ့တိုင်ပင်ပြီးကုန်ကူးဖို့လုပ်တာပေါ့ဗျာ။ခိုင်မျိုးကတော့တခြားသူတွေလိုမျိုးစင်းမြစ်တွေပါရီရောင်းတာမဟုတ်ဘူး။မိခင်ကြီးဒီကနေ့အရင်နေ့တောင်းပြီးကြောက်စိမ့်တုံးလေးတွေကိုဝယ်လိုက်တယ်။ပြီးမှကြောက်ကုန်တဲ့ကိုမောင်ဟုံးတဲ့အတူအောက်လန်းကနေလိုက်သွားတာပေါ့။အဲအတူတူသွားကြတဲ့သူတွေထဲမှာခိုင်မျိုးနဲ့ကိုမောင်ဟုံးအပြင်နောက်ထပ်လူနှစ်ယောက်လည်းပါပါသေးတယ်။အဖွဲခေါင်းဆောင်ကတော့ကိုစန်းထွေးဆိုတဲ့ဗရမယာကုံတယ်ပဲသူ့ရဲ့အဆက်ဆက်ကြောင့်မဲတန်မဲတလီမဲတဝေါဒေတာတွေကနေတော်လန်ခီးကိုနှင်ပြီးနောက်ပိုင်းမှာမဲဆောက်ဘက်ကိုရောက်လာပြီဆိုပါတော့ဗျာဟိုရတော့လေကိုစန်းတို့ရဲ့အစ်အိမ်မှာတဲကြတာမို့နေရေးထိုင်ရေးကပူစရာမလိုဘူးပြီးတော့ပါလာတဲ့ကြောက်စိမ့်လုံးတွေကလည်းရောင်းဝယ်ဖြစ်တော့အဆင်ပြေတာပေါ့ဒါပေမဲ့ကိုစန်းတို့ရဲ့ဗရမယာတွေကရောင်းမထွက်သေးတာမို့လို့သူတို့အဖွဲ့လဲအဲ့ဒီအိမ်မာရင်အေးအေးဆေးဆေးနှက်နေလိုက်တာပေါ့ဗျာအဲအဲ့ဒီအိမ်မာနေနေတော့ခိုင်မျိုးတယောက်ဘိန်းရှူတက်လာတယ်ဗျာအစားပိုင်းကတော့အိမ်ရှင်ရဲ့ညီတယောက်ကဆေးထက်ထားတဲ့စီးကရက်လာပေးတာမို့သူလဲဒီအတိုင်းမှတ်မထင်ယူတော့မိလိုက်တယ်အဲ့ဒီကနေအစားပြုပြီးဘိန်းရှူတက်သွားတယ်ဆိုပါတော့တေသနာကကိုစန်းထွေးကိုဆောင်ရင်းနဲ့မဲသောဘက်မှာ9လလောက်ထိကိုကြာသွားတာပဲကြာဆိုဗရမယာတွေကလည်းအရန်ဆေးကြည့်လို့တော်တော်နဲ့ရောင်းမထွက်တာလဲပါတာပေါ့လေဒါပေမဲ့နောက်9လလောက်နေတော့ကိုစန်းတို့ရဲ့ဗရမ ्या တွေကလည်းရောင်းထွက်တော့ပါတယ်ဒီတော့သူအယောင်းဝယ်အဆင်ပြေတာနဲ့ဒီခါတဲ့မြန်မာနိုင်ငံကိုပြန်လာခဲ့လိုက်တာပေါ့ဗျာဒါကသူ့ရဲ့ပရမသောအယောင်းဝယ်လုပ်ဖူးတာဖြစ်ပြီးအဲ့ဒီရဲ့နောက်မှာဂျိုးရီးယားနိုင်ငံကိုနှစ်ခေါက်တိတိထက်ရောက်ဖြစ်ခဲ့ပါသေးတယ်နောက်တော့ရန်ကုန်ကိုပြန်ရောက်ပြီးညာချောင်းကိုပြန်တက်ရင်းနဲ့မြန်မာတိုင်းပြောင်းမြန်နဲ့ဂျူဒိုကရာတေပညာရပ်တွေကိုသင်နေဆိုပဲဗျာအဲလူကားသာညာချောင်းကိုတက်နေတာပညာရေးဘက်မှာတော့လုံးဝကိုစိတ်မပါတော့ဘူးဟုတ်တယ်လေအသက်ငယ်ငယ်နဲ့တဖက်နိုင်ငံထိတောင်သွားပြီးကုန်ကူးနေတဲ့သူတယောက်ကစာသင်ခန်းထဲမှာဘယ်ပြောတော့မလဲဒါကြောင့်နောက်တစ်ချိန်ဘန်ကောက်ကိုခီးထွက်လာခဲ့လိုက်ပြန်တယ်အဲ့ဒီမှာကသူ့အဖေရှိတယ်လေဦးမျိုးညွန့်ကဘန်ကောက်ကကုမ္ပဏီတစ်ခုမှာအလုပ်ဝင်နေပြီးအခြေတကျနေထိုင်နေတာမို့ဖခင်ဖြစ်သူကိုတွားတွေ့တာပါဆိုတော့ထိုင်နေပါမြေမှာအဖေနဲ့ပြန်တွေ့တဲ့အချိန်ဦးမျိုးညွန့်ကသူ့ကိုဒီမှာပဲနေပြီးအလုပ်လုပ်ဖို့နဲ့လောက်ကင်အတွက်လဲသူ့ပဲရှာဖွေပေးမယ်လို့ပြောလာတယ်။ပြဿနာကခိုင်မျိုးဟာထိုင်းနိုင်ငံမှာမနေချင်တာကြောင့်ရန်ကုန်ကိုပဲပြန်ဖို့ဆုံးဖြတ်လိုက်တာပါ။ပုံမလေးလေးပြောရရင်တော့အဲ့ဒီတော့ထိုင်းနိုင်ငံဆိုတာကလည်းဒီလောက်ကြီးတော့အထင်ကြီးစရာမကောင်းဘူးလေ။ဒါပေမဲ့အဲ့ဒီခက်ကလာတွေကနောက်နိုင်ငံတွေကိုပတ်စပို့နဲ့သွားပြီးအလုပ်လုပ်နေတာတွေကခက်စားနေပြီဗျ။ဒါကြောင့်သူကလည်းသွားမယ်လို့သိပေမဲ့ဖခင်ဖြစ်သူကတော့ခွင့်မပြုပါဘူးဆိုတော့ရန်ကုန်မှာပဲအပေါင်းအသင်းနေနဲ့ဝေးလေလေလုပ်နေရင်အသက်22နှစ်အရွယ်မှာတော့ခိုင်မျိုးတယောက်မိမရပါလေရောဗျာရတဲ့မိမကလည်းအတူပေါင်းနေတဲ့တငယ်ချင်းညံကျက်ရဲ့အမနဲ့ရတာဗျာပြဿနာကညံကျက်ရဲ့မိဘတွေကသဘောမတူသလိုဒီဘက်ကသူ့ရဲ့မိခင်ကြီးကလည်းသဘောမတူပါဘူးဘာကြောင့်လဲဆိုတော့ကောင်မလေးကတခုလက်မလေးကိုဗျာဆိုတော့ခိုင်မျိုးကတော့လူငယ်ပြီးပြီးဘာကိုမှဂယုမဆိုင်ပဲမိမကိုအတင်းခိုးလာပြီးအပေါင်းအသင်းတွေရဲ့အိမ်မှာလင်မယားနှစ်ယောက်ဖြစ်တယ်လို့နေထိုင်ခဲ့ကြတယ်။သူကအပေါင်းအသင်းပေါ်တော်မှုနေစရာထိုင်စရာကအရင်မရှိဘူးဗျ။ဟိုတငယ်ကြီးအိမ်မှာတပတ်လောက်နေလိုက်။ဒီတငယ်ကြီးအိမ်မှာ10ရက်လောက်နေလိုက်နဲ့အဆင်ပြေနေပါလေ။အဲနေရတာကအဆင်ပြေပေမဲ့စားဖို့အတွက်ကတော့အလုပ်တစ်ခုလုပ်ရတော့မယ်လေ။ဒါကြောင့်ခမျိုးဟာတငယ်ရင်းတယောက်ရဲ့စားအုပ်ဆိုင်လေးမှာအခုလုပ်ပေးတဲ့အနေထားနဲ့ဘ
오하고 사야라 보. 다음에 사우사이마 도로메야 노야라가 라우샤마 몰로네. 디봉다 다니소인 레미안헤오의 사원이가 쓰므비러부. 다정 아리 등가진의 SSN에베 요시레만 망고용의 로고 사로피다 보. 아리케가 요시레만 망고로리가 양고 캐사레비야. 판시리의 시비메 묘묘묘묘글이 샤레레. 이러 내바이마 사우사인 로라이. 야바마 요시레만 양라이네 စင်ပြင်းနေတာပေါ့အဲဒီလိုနဲ့တနေ့မှာတော့ခိုင်မျိုးတယောက်ပေါ့ပေါ့ဝင်ယုံရှိမှာလက်မှတ်ရောင်းနေတော့လာဖမ်းတဲ့ရဲတယောက်နဲ့ပြဿနာတက်ပါတော့တယ်တကယ်တော့ရဲတွေကဖမ်းမယ်ဆိုရင်တခါတည်းဖမ်းခွင့်ရှိပြီမဲ့အကြံဖမ်းလုပ်ချင်သေးတာပါဆိုလို့ကမင်းကရုပ်ရှင်လက်မှတ်မှောင်ကိုရောင်းနေဆိုရင်ငါတို့ကိုလမ်းကြီးဝင်ပေးထားဒါဆိုရင်တော့ငါတို့ကမဖမ်းဘူးအေးလမ်းကြီးဝင်မှုဆိုရင်
သူကတော့လမ်းချင်းပွင့်ပဲဒီအတိုင်းပဲဆက်လို့ရှာနေတော့နောက်ဆုံးအဖမ်းခံရတာပေါ့ဗျာယတနာကရဲတွေကသူ့ကိုဖမ်းပြီးပြီးချင်းအရင်ဆုံးပေါ့ပေါဝင်ယုံထဲမှာထည့်ထားလိုက်တာပါအကြောင်းကတော့တခြားသူတွေကိုဖမ်းစရာရှိတာဖမ်းပြီးမှအားလုံးကိုစခန်းခေါ်သွားမယ်ဆိုတဲ့ပုံစံမျိုးနဲ့ပေါ့အဲအဲ့ဒီအချိန်မှာပဲခိုင်မျိုးကရုပ်ရှင်ရုံရဲ့အိမ်သာပေါ်မှာရှိတဲ့တကားပေါက်တိတိလေးကိုကြော်တက်ပြီးထွက်ပြေးတော့ပါတော့တယ်ဟုတ်တယ်လေစခန်းရောက်သွားလို့ရုံးနေခံရရင်ထောင်ကျမှာကကျင်းတည်နေတာမို့လားဒါကြောင့်နောက်ဖေးဘာကနေမယားမကထွက်ပြေးသွားတော့ကံကောင်းစွာနဲ့ပဲလွတ်မြောက်သွားတယ်ဗျပုံမှန်လည်းပြောရင်အဲ့ဒီမှာကလေးကခိုင်မျိုးရဲ့ဘဝဟာအတော်လေးကိုကြမ်းတမ်းနေပြီနေရထိုင်ရတဲ့ပတ်ဝန်းကျင်ပင်ကိုဗီဇနဲ့အလုပ်အကိုင်တွေကြောင့်ဘဝကကြမ်းလာတယ်လို့လူကလည်းကြမ်းကျင်ရမ်းကျင်လာတာပေါ့ဒီနေ့မှာတော့မျိုးတွေကဘတ်စကားလေးစီးပေါ်တက်စီရင်လူငယ်တယောက်နဲ့ပြဿနာတက်ကြတယ်အဖြစ်တာကတော့ဘာမှမဟုတ်ပါဘူးသူကကားပေါ်ကိုအလင်းစလို့တက်မိတာကြောင့်အဲ့ဒီကောင်လေးရဲ့ခြေောက်ကိုနင်းမိသွားတယ်ဒါကိုခိုင်မျိုးကတောင်းပန်ပေမဲ့ဟိုကောင်လေးကတော့မကြည့်နိုင်ဘူးဗျအကောင်လေးကိုကြည့်ရတဲ့လောက်ကတော့လူမိုင်လေးနဲ့တူပါရဲ့ဘာကြောင့်လဲဆိုရင်သူတက်နင်းမိတဲ့ကိစ္စကိုမကြည့်နိုင်တဲ့အကြောင်းတွေပြောပြီးတယောက်ချင်းခြားဖို့ကိုစိန်ခေါ်နေတာမဟုတ်လို့ပဲကျတော့ခမျိုးကလည်းစိတ်တူလာပြီးဘတ်စကားပေါ်ကနေဆင်းလာရင်တယောက်ချင်းထိုးဖို့ကိုသဘောတူလိုက်တယ်။ပြဿနာကအဲ့ဒီကောင်လေးရဲ့ခါးကြဲထဲမှာဂေါ်တကားတမြောင်တစ်လက်ပါလာတယ်ဗျ။ကားပေါ်ကဆင်းဆင်းချင်းသူ့ကိုဓာတ်နဲ့လှမ်းထိုးလိုက်တာကြောင့်လက်နက်မဲ့ဖြစ်နေတဲ့ခမျိုးအတွက်အတော်လေးကိုခုခံလိုက်ရပါတယ်။ဆိုတော့သူတို့ပြောရရင်အဲ့ဒီကောင်လေးရဲ့ဓာတ်ကြဲကြောင့်ပဲခမျိုးရဲ့ကြောကုန်းမှာသွေးချင်းချင်းနီးရဲသွားပြီးကောင်လေးကတော့ထွက်ပြေးသွားပါတယ်။ဒါပေမဲ့ဘေးကလူတွေကဝိုင်းဖန်လိုက်တာမို့နှစ်ယောက်စလုံးရဲစခန်းကိုရောက်သွားတာပေါ့ဗျာရဲစခန်းမှာတိုင်ကျက်ဖွင့်ပြီးအပြန်မှာတော့ကောင်လေးရဲ့မိဘတွေရောက်လာပြီးကြေအေးပေးဖို့နဲ့ဆေးဖို့အတွက်ဆိုပြီးကြော်ချင်းငွေတွေလာပေးပါတယ်ဒါကြောင့်ခမျိုးကလည်းအမှုကိုဆက်မလုပ်တော့ပဲကြော်ချင်းကိုယူပြီးဒီအတိုင်းပဲကြေအေးပေးလိုက်တယ်ဆိုပါတော့အဲသူအဲ့ဒီလိုဓာတ်နဲ့ထိုးခံပြီးနောက်ပါတော့အဘိုးပြည့်သူကသူ့ကိုပြန်ခေါ်ပြီးမိုင်းလွကြိုပြင်းတဲ့လုပ်ငန်းကိုပြန်ခိုင်းနေတယ်ဗျာဆိုတော့ဘာပဲဖြစ်ဖြစ်အလောက်ကန်ကအတီတရာလေးဖြစ်လာပြီးလင်မယားနှစ်ယောက်အတွက်လည်းအဆင်ပြေလာခဲ့တယ်။ဒါပေမဲ့အဘိုးကြီးကိုရောက်ပြီးတနည်းမပြစ်ခင်မှာပဲခိုင်မျိုးတယောက်အရင်ဘဝကိုပြန်ရောက်သွားပြန်တယ်။အကြောင်းကတော့အဘွားဖြစ်သူရဲ့ခြေတော့တန်ဆူးမိတာကနေစတာပဲ။အဒံယာကဘာမှမပြောပါတော့ပြီမဲ့တန်ဆူးမိတဲ့နေရာမှာခြေတော့ကအကြောမိသွားပြီးတဖြည်းဖြည်းနဲ့အစိတ်တက်လာတယ်။ဟိုဆိုတာကအဘွားမှာစီးချိုသွေးချိုပါရှိနေသေးတော့အနာကမကျက်တဲ့ပြင်ဥပိုဆိုးလာတာပေါ့နောက်ဆုံးဆေးရုံကိုရောက်သွားတဲ့အချိန်မှာဆရာဝန်တွေကခြေောက်ကိုဖြတ်ခိုင်းပေမဲ့အဘွားကတော့လုံးဝမဖြတ်နိုင်ဘူးလို့ပြောပြီးဆေးရုံပေါ်ကနေဆင်းလာခဲ့လိုက်တယ်အဲ့ဒီရရလက်ကတော့တိတ်မကြခင်ရပိုင်းအတွင်းမှာပဲတန်ဆုံးမိတဲ့ဒဏ်ရာနဲ့ပဲတေဆုံးသွားတယ်ဆိုပါတော့ဗျာအဘွားကတေဆုံးသွားတော့အဘိုးလို့သူကလည်းသူ့ရဲ့စိတ်နဲ့ပဲအိယာနဲ့လဲပါတော့တယ်ဟဲ့အိယာနဲ့လဲပြီးမကြခင်မှာတော့အဘိုးဖြစ်သူလည်းတေဆုံးသွားပြန်တယ်ဗျာအကံဆိုတော်မျိုးကလည်းစိုးကြင်မိရင်အပေါင်းဖော်နဲ့လာတတ်တယ်ဆိုတာတကယ်မှန်ပါတယ်။ခိုင်မျိုးဟာမိုင်းလေးကျုပ်ပြင်းတဲ့လုပ်ငန်းနဲ့အခြေချနေတော့အဘိုးရောအဘွားပါတည်ဆုံသွားခဲ့တယ်။ဒါပြင်အဲ့ဒီတော့ကအရေးခင်းကြီးဖြစ်နေတာကြောင့်သူတို့ရဲ့မိုင်းလေးကျုပ်ကိုတော်ကြီးဟာဖြက်စည်းခံရတဲ့စီးရင်တွေကိုပါသွားတယ်။ဆိုတော့ခိုင်မျိုးကလည်းအရင်လိုကြုံရကြပန်းဘွားကိုပြန်ရောက်သွားတာပေါ့ဗျာ။နောက်တော့စုဆောင်ထားတဲ့ငွေလေးတစ်သိန်းနဲ့ဈေးအောင်ပဲဆိုပြီးယူဇနာပလာဒနာမှာဆိုင်ငန်းလေးတစ်ခန်းကိုငှားလိုက်တယ်
အဲ့ဒီတော့ကဆိုင်ငန်းလေးတွေပဲရှိသေးပြီအခုလိုယူသနာပလာတာကြီးမဖြစ်သေးဘူးဗျပြဿနာကဆိုင်ထဲမှာပစ္စည်းတွေပါတဲ့အကုန်ထည့်ပြီးတဲ့ညမှာတယ်မယ်အဲ့ဒီအနီးအားမှာရှိတဲ့ဆိုင်ငန်းတွေအားလုံးမီးလောင်သွားပါတော့တယ်ဆိုတော့ခိုင်မျိုးတို့ကတော့ဘာကိုပဲလုပ်နေနေအဆင်မပြေတဲ့အနေအထားတွေကြီးပဲဇက်တိုက်ကြုံတွေ့နေရတော့လူကလည်းဘူလာတယ်ဒီလိုနဲ့နောက်တစ်နှစ်လောက်ကြာတဲ့အချိန်မှာတော့တာဂိတာကာဝင်ဖြစ်တဲ့ရမုံနာကာဝင်ထဲမှာဆိုင်ငန်းလေးတစ်ခန်းကိုငှားပြီးအလုပ်လုပ်ပြန်တယ်အဲအဲ့ဒီမှာတဲ့နှလုံးသုံးလုံးဇလန်းကစလာပြီးလောင်ကစားလောကတဲ့ကိုရောက်သွားတာပေါ့နှလုံးသုံးလုံးရောင်းတဲ့သူတွေထဲမှာခိုင်မျိုးတို့ကအယောစားမှန်တာမို့ထိုးကြီးတွေကဇက်တိုက်တက်လာခဲ့တယ်ခိုင်မျိုးရဲ့ဒိုင်ကလည်းမာတယ်လေဆိုတော့အဲ့ဒီကာလာတွေကခိုင်မျိုးအတွက်ဝေရှင်တဲ့ကာလာတွေပေါ့ဒါပေမဲ့ကောင်းသားမဲ့ကြံအောင်မဲ့ရှိသေးတယ်ရဲတွေရောက်လာပြီးတပ်တွေတွေနဲ့အတူဝင်ဖမ်းတာကိုခံလိုက်ရပါလေရောဗျာဒီကိစ္စမှာတော့ခိုင်မျိုးကရှောင်နေတော့ပဲသူ့ရဲ့အပြစ်ကိုဝန်ခံပြီးအသာတကြီးပဲအဖမ်းခံလိုက်ပါတယ်ဆိုတော့ခိုင်မျိုးဟာလောင်ကစားအမှုနဲ့ပဲနမ်မကျော်အိမ့်စိန်ထောင်ကြီးတဲ့ကိုရောက်သွားတယ်ဆိုပါတော့ဗျာတော်သေးတာတစ်ခုကအိမ့်စိန်ထောင်ရဲ့ကြောက်ထုတ်လို့ရစကန်းကိုတာဝန်ယူရတဲ့ညှို့မှုဟာသူ့ရဲ့ဦးလေးဖြစ်နေတာပဲညှို့မှုကဦးမျိုးညွန့်ရဲ့ညီအရင်းဖြစ်ပြီးခိုင်မျိုးရဲ့ဦးလေးဖြစ်တာကြောင့်အစားအစာအရာရာအားကိုးလို့ရမယ်လို့ထင်မိတာပေါ့ဒါပေမဲ့သူ့ရဲ့ဦးလေးကလည်းဖာငင်လိုပဲစာအုပ်ကြီးသမားဖြစ်တာကြောင့်ဘောင်လင်းကလည်းပဲကူညီနိုင်မယ်လို့အပြတ်ပြောထားပါဗျ။ဆိုတော့အရန်ကြီးလည်းမျှော်လင့်လို့မရဘူးပေါ့။ဒီနေရာမှာမိတ်ဆွေတို့ကိုပြောချင်တာကထောင်ထဲမှာကိုယ့်ရဲ့နောက်ခံအင်အားကအရန်ကိုအရေးကြီးပါတယ်။ထောင်ကြလာတဲ့ထောင်သားတယောက်ကဝေရှိရင်ရှိမဟုတ်ရင်တော့အဆက်အသွယ်ကောင်းရှိထားဖို့လိုအပ်ပါတယ်။အဲ့ဒီလိုဆိုရင်တော့ထောင်ထဲမှာအေးအေးဆေးဆေးပဲနေထိုင်ရပြီ။ပတ်စံလည်းမရှိဘာအဆက်အသွယ်မှလည်းမရှိတဲ့ကောင်ကတော့သူများမလုပ်ချင်တဲ့အလုပ်တွေပင်ပန်းတဲ့အလုပ်တွေကိုလုပ်ကံရတယ်ဗျ။ဒါဟာပြစ်မှုကိုချွေးနဲ့ဆက်ရတယ်လို့ကြွေးကြော်ထားတဲ့ထောင်ရဲ့ပုံစံအစ်စ်အမှန်ပါပဲ။ခိုင်မျိုးကတော့အချုပ်ကားပြကြီးနဲ့တူနာမည်ကျော်အေးစိန်ထောင်ကြီးရဲ့ဘိုးအကိုစတင်ရောက်ရှိလာပါပြီ။ထောင်ဝင်တဲ့နေ့ဟာသူတို့အဖွဲ့ကိုဘိုးအတကားကြီးကနေနှစ်ယောက်တော့ပုံစံမျိုးနဲ့မင်းကြီးအထိခေါ်သွားတယ်။အဲမင်းကြီးတကားကိုရောက်ပြီဆိုတော့နဲ့ထောင်ရဲ့ပုံစံတွေကိုစပေးတာပေါ့။ထောင်မှာကဆိုးရိုးစကားတစ်ခုရှိတယ်ဗျ။အဲ့ဒါကတော့မင်းမသားမင်းဘာယာသူတွေပဲရှိရှိဘလောက်ပဲချမ်းသာနေနေအဲ့ဒီပိုင်ဆိုင်မှုတွေအားလုံးကိုထောင်ဘူးဝမှာပဲထားခဲ့ဆိုတဲ့စကားပါပဲ။တကယ်လည်းအဲ့ဒီစကားအတိုင်းပဲထောင်ဝန်ထမ်းတွေဟာအစ်စ်ရောက်လာတဲ့အချုပ်သားအချင်းသားတွေကိုပုံစံကြီးထိုင်နေတယ်။လူကြီးတွေနဲ့တွေ့ဆုံရင်နေရမယ့်ပုံစံတွေကိုတင်ပြပေးပါတော့တယ်။ဒါကအထက်ထက်အခါခါကိုအချိုးမပြေမချင်းမောင်းတာဗျ။ကျင်းသားတွေအားလုံးအချိုးပြေပြီဆိုမှသာနာမည်ချင်းကောက်တာတွေနဲ့တခြားလုံးဆရာရှိတာတွေကိုဆက်လုပ်တာပါ။အဲအဲ့ဒီလိုပုံစံမောင်းနေတဲ့အချိန်မှာအချိုးမပြေတဲ့ကောင်တွေးလို့ကတော့နှအုံနှရင်းတွေထူပူဖို့သာပြင်ထားပေးရောပဲ။နောက်ပြီးထူးသန်းတာတစ်ခုကထောင်ထဲကိုရောက်ခါတာမှာအချိုးကားပေါ်ကနေဆင်းသင်ချင်းအကျဉ်းသားနဲ့အချိုးသားတွေဟာဖက်နှက်လုံးဝစီးကွင်းမရှိပဲကိုယ့်ရဲ့ဖက်နှက်ကိုခါကြထိုးထားရတယ်လို့ဆိုတယ်။မသိရင်တော့ဖုံးကြောင်းထဲကိုဝင်တဲ့ပုံစံမျိုးပေါ့။ဒီမင်းကဘသူထုတ်တာလဲမသိပေမဲ့အစ်စ်ရောက်လာတဲ့အကျဉ်းသားတွေပေါ့ချိုးနေတဲ့ဤတမျိုးလို့ဆိုရမှာပေါ့ခိုင်မျိုးကတော့အချုပ်သားအဖြစ်ရောက်လာတာမို့စသချင်းအချုပ်ဆောင်ထဲမှာပဲနေထိုင်ရပါတယ်ထောင်ထဲမှာကအဲ့ဒီလိုတသက်ခွဲထားတာမျိုးတွေရှိတယ်ဗျတရားရုံးကနေအမှုကိုအမိတ်ချပြီးထောင်ထံတတ်မှတ်လိုက်ပြီဆိုရင်တော့ထောင်ကြဆောင်ကိုတန်းသွားရပြီအမှုရင်ဆိုင်နေတဲ့သူဆိုရင်တော့အချုပ်ဆောင်မှာတတ်တက်နေရပါတယ်အဲ့ဒီအချုပ်ဆောင်ထဲကနေမှအမှုရင်ဆိုင်နေရင်းနဲ့တရားရုံးကအမိန့်ချလိုက်ပြီးဆိုမှသာထောင်ကြုံးကိုပြောင်းရတာပါဆိုတော့ခံမျိုးတယောက်အချုပ်ဆောင်တွေကိုစားစာရောက်ချင်းပါလူ200လောက်အိပ်ရတဲ့အခန်းချယ်ကြီးတဲ့ကိုရောက်သွားပါတယ်အခန်းထဲမှာလူ200လောက်ရှိနေတာဆိုတော့ကြံ့ညံ့နေတာမို့လို့အိပ်ကြပြီဆိုရင်တော့မှတယောက်နဲ့တယောက်လူချင်းထက်လူမတက်အနေထားတွေဖြစ်ကြရတယ်ပြီးတော့လူပေါင်းစုံတွေကချွေးနဲ့နေကိုနဲ့နေကြောင်းရောက်ခါသာညတော့ဆိုရင်အိပ်လို့တော့မှရကြပါဦးထောင်ရဲ့ထုံးစံရတော့ည9နာရီထိုးတာနဲ့အားလုံးကောင်းချပြီးအိတ်ချင်ချင်မအိတ်ချင်ချင်အိတ်ရပါတယ်ဒီမှာညာပိုင်းသေးပေါက်ချင်တယ်ဆိုရင်တော့ညဆောင်ဘာယာကိုခွင်တောင်းပြီးဘာယာသေးပေါက်လို့អော်ပြီးမှသွားတာပါဒီနေရာမှာလည်းဘာယာဆိုတာအမျိုးမျိုးရှိတယ်ဗျညဆောင်တဲ့ဘာယာဆိုရင်ညကင်းဘာယာလို့ခေါ်ပြီးရေကန်ဆောင်တဲ့ဘာယာဆိုရင်တော့ရေကန်ဘာယာပေါ့အဲ့ဒီလိုမျိုးသူ့နယ်ဘယ်နဲ့သူဘာယာတွေကမျိုးမျိုးရှိကြပါတယ်အဲ့ဒီဘာယာတွေဆိုတာကလည်းတကယ်တော့အ
ချင်းသားတွေပါပဲသူတို့ကတခြားပင်ပင်ပန်းပန်းနေလောက်ဆရာမလို့ပဲထောင်အရာရှိတဲ့ဒီမှာလိုင်းဝင်ထားပြီးနေရာတစ်ခုကိုရအောင်ယူထားကြတာပါလိုင်းဝင်နေဆိုတာမိတ်ဆွေတို့နားလည်အောင်ပြောရင်တော့လက်ထိုးတာပဲထောင်ထဲမှာကတချို့အချို့သားအချင်းသားတွေဟာထောင်မှုထောင်ပိုင်းနေနဲ့ဆက်နွယ်နေတဲ့သူဆိုရင်ထောင်ထဲမှာတက်တက်တတာနဲ့နေထိုင်ရတယ်အဲအဲ့ဒီလိုဆက်နွယ်တဲ့သူမရှိဘူးဆိုရင်လေပတ်စံတက်နိုင်ရင်ထောင်မှုတွေဒီကိုဝင်ပြီးကတော့လိုက်ပေါ့ဒါဆိုရင်အဲ့ဒီထောင်မှုကနေမှတစ်ဆင့်တန်းစီတို့ဘာယာတို့ကိုအမိန်ပေးလိုက်မယ်သူအမိန်ပေးလိုက်ရင်တော့တန်းစီတွေဘာယာတွေကစောစောကကတော့ထားတဲ့အချင်းသားကိုအထာထားပြီးစောင့်ရှောက်ပေးလိုက်ရုံပဲလေအဲ့ဒီလိုထောင်မှုတွေထောင်မှန်တွေကသူတို့ကိုလက်ထိုးထားတဲ့အချင်းသားတွေကိုတန်းစီတဲ့စီအပ်ပေးတယ်ဆိုရင်အဲ့ဒီအချင်းသားကိုထောင်စကားအရာအထယ်တွေလို့ခေါ်ပါတယ်ဒါကပတ်စံတက်နေတဲ့အချင်းသားဖြစ်ပြီးပတ်စံမတက်နိုင်ရင်တော့သူများမလုပ်ချင်တဲ့အလုပ်တွေနဲ့ပင်မမဲ့အလုပ်တွေကိုလုပ်ဖို့သာပြင်ထားပေးရောပဲအဲခိုင်မျိုးကတော့အစကတည်းကသူဦးလေးစီမှာအပ်ထားတာဆိုတော့သူလည်းအပ်တယ်လို့ပြောရမှာပေါ့ထောင်ဘာယာတွေနဲ့တန်းစီတွေဟာသူကိုညုံမှုရဲ့ဒူမှန်းလည်းသိရောတော်တော်လန့်သွားကြတယ်ဗျာကြေတနာကသူတို့ကသာလန့်နေကြတာဟိုဦးလေးကဖြင့်အခုထိကိုပေါ်မလာသေးဘူးတကယ်ဆိုရင်ထောင်ထဲမှာညုံမှုဆိုတဲ့ပါဝါကနဲတာမှမဟုတ်တာခိုင်မျိုးကိုသူ့ရဲ့အချိန်ဝါသုံးပြီးနေရာကောင်းတစ်ခုခုမှာထားပြီးလို့ရပါတယ်ဒါပေမဲ့ဦးလေးကသူ့ကိုနှောင်ချင်အောင်လုပ်တဲ့ပုံစံမျိုးနဲ့စာအုပ်ကြီးအတိုင်းပဲလုပ်တာဆိုတော့ညုံမှုရဲ့ဒူဆိုတဲ့ပါဝါလေးကလွဲပြီးတခြားဘာအကျိုးခံစားခွင့်မကိုမရခဲ့ဘူးဒီလိုနဲ့နောက်ရက်ကိုရောက်တဲ့အခါမှာတော့အချင်းသားအချို့သားအစ်တွေကိုစပေးညှက်ရေချိုးပေးတဲ့နေရာကိုခေါ်သွားတယ်ဟမ်စပေးညှက်တဲ့နေရာမှာလဲအထာလေးတော့ရှိတယ်ဗျသူတို့ကိုစပေးညှက်ပေးမဲ့သူကိုကော်ဖီမိထုတ်လေးပေးလိုက်ရင်အပြောင်ညှက်မခံရပဲကြည့်ပြော်ရှုပြော်လေးညှက်ပေးပါတယ်အဘာမှမပေးနိုင်တဲ့သူကတော့အပြောင်ရှင်းခံရတာပေါ့အားလုံးစပေးညှက်ပြီလို့ရေချိုးသွားရတဲ့အခါမှာခါမျိုးဟာကီတာဆိုတဲ့လူတူနဲ့သွားတွေ့ပါတယ်ကီတာဆိုတာကသူ့အပြင်မှာတော့ခင်မင်းခဲ့တဲ့အစိုးတော်တယောက်ရဲ့အကူဖြစ်ပြီးအခုသူကနှစ်အဆောင်တစ်ခုလုံးရဲ့အခန်းစည်းဖြစ်နေပြီလေဆိုတော့အခန်းစည်းဆိုတဲ့အနေထားလေးနဲ့မို့ခါမျိုးလည်းအကူညီရတာပေါ့ဒီလိုနဲ့ထမင်းဟင်းစားမဲ့အချိန်ကိုလည်းရောက်ရောအကျဉ်းသားတွေအားလုံးဟာပုံစံပကံများတွေနဲ့တန်းစီပြီးဆောင်သန်းနေရတယ်ထောင်းဝင်းတန်းတွေကစီပိုင်းပြက်ကြီးတွေနဲ့ထမင်းတွေထည့်ပေးပြီးဟင်းအနေနဲ့ကတော့မပိတကောင်နဲ့တီးရွက်ဆုံးတလာဘောဟင်းရပါတယ်အထောင်းကချွေးတဲ့ငပိဆိုတာအပြင်မှာရှိတဲ့ငပိဘူးတွေကအရသာရှိတဲ့ငပိမဟုတ်ပဲရိုးရိုးငပိစိမ့်ကိုပြောတာပါဆိုတော့ငပိစိမ့်နဲ့တလာဘောဟင်းကိုဘယ်စားနိုင်မလဲဒါကြောင့်အိမ်ကထောင်းဝင်းသားပို့လိုက်တဲ့အကျော်လော်လေးနဲ့စားရတာပေါ့ဗျာဒါကစားတဲ့တောက်တဲ့နေရာမှာဖြစ်ပြီးရေချိုးတဲ့နေရာကျတော့လဲရေကံပါရရဲ့အမိန်တိုင်းသူကခိုင်းမှရခက်ရပြီးသူချိုးဆုံးမှသာချိုးရတာပါအဲဒီနေရာမှာလဲရေကံပါရကိုအထာလေးထားလိုက်ပြီးကော်ဖီမစ်ဆယ်ဒေါ်လောက်ပေးလိုက်ရင်ရေကိုကိုယ်စက်ချက်ချိုးလို့ရတဲ့အနေအထားတွေရှိပါတယ်ဆိုတော့ထောင်ထဲမှာကဆေးလေးနဲ့ကော်ဖီမစ်တော့ဆိုတာငွေကြေးတစ်ခုလိုပဲဆေးလေးနဲ့ကော်ဖီမစ်တွေရှိရင်အနှိမ့်အနှင်းခံကျင်သလားအဝတ်အစားဝယ်ဝတ်ကျင်သလားဟင်းကောင်းကောင်းလေးတွေဝယ်စားကျင်သလားအားလုံးကိုလုပ်လို့ရတယ်လေခိုင်မျိုးကတော့လောလောဆယ်ဂီတာကြီးရဲ့ကျေးဇူးကြောင့်အနေအဆားလေးကတော့သူများတွေထက်စားရင်ချောင်းလင်းလာပြီပေါ့ဒီလိုနဲ့ဒီနေ့မှာတော့ဦးလေးဖြစ်သူကသူ့ကိုထောင်းဝင်စားလာတွေ့ပါလေလာတွေ့တဲ့ဆိုတာကလည်းသူ့ရဲ့ပေးလိုက်တဲ့ထောင်းဝင်စားတော့ကိုလာပို့ပေးတဲ့သဘောပါပဲဘာပဲဖြစ်ဖြစ်ညှို့မှုတယောက်ကသူ့ကိုထောင်းဝင်စားလာတွေ့တာမို့ညှို့မှုရဲ့ဒူဆိုတဲ့ပါဝါလေးတော့ရှာလာတာပေါ့ဒါကြောင့်အစားအသောက်အနေထိုင်ကစားသူများတွေထက်နည်းနည်းပိုတာတဲ့အနေထားမျိုးလေးတွေဖြစ်လာတယ်ဒီလိုနဲ့အထက်မှာနည်းနည်းလေးအသားကျလာတော့ခြားတိတ်လေးတယောက်ကခိုင်မျိုးကိုအသားတူတုပ်ရောက်ဖို့လာညှိတယ်ဗျ။အတုပ်ရောက်နေဆိုတာကလည်းဘာရည်ဘာရည်နဲ့နည်းနည်းလေးအထာထားလိုက်ရင်ရပါတယ်။ပြီးတော့အချင်းသားတွေချိုးတဲ့ရေကနာမှာမိပလက်ခုံတစ်ခုလည်းရှိသေးတယ်လေ။ဆိုတော့ကိုကီတာကြီးရဲ့အဆက်ဆက်ကြောင့်ပဲအဲ့ဒီပလက်ပေါက်ကိုအသုံးပြုပြီးလျှက်စစ်မိဖို့လေးနဲ့အသားတွေကိုတုပ်ရောက်မှာတော့တယ်။ဒါကတခြားသူတွေတော့မဖြစ်နိုင်ပါပဲ။ခိုင်မျိုးအတွက်ကတော့ဘာယာတွေဝင်နေနေကစားဆေးလိုက်တန်ဆေးလိုက်ကော်ဖီမစ်တန်ကော်ဖီမီလေးပေးကန်ထားတော့အဆင်ပြေတာပေါ့ဗျာဒီလိုနဲ့ထောင်ပါလေးနည်းနည်းဝလာတဲ့အချိန်မှာတော့မပြည့်ပြည့်တဲ့အမှုအတွက်ရုံချင်းထွက်ဖို့ကိုလုပ်ရပါတော့တယ်ရုံထွက်တဲ့နေ့မှာတော့မနေ့9နာရီခွဲတာနဲ့တပြိုင်နက်ရုံထွက်မဲ့အချင်းသားတွေအားလုံးရေမိုးချိုးပြီးအ
င့်ပြင်ထားပြီးသားဖြစ်ရတယ်ဗျ။ပြီးတော့ရုံထွက်အားလုံးကိုမင်းကြီးမှဆုပ်ပြီးထောင်မှုလို့တဲ့သူကဩဝါဒချူပါသေးတယ်။အသူပြောတဲ့စကားတွေကတော့ထောင်ထဲကစကားကိုအပြင်းတဲမတော်ဘူးနဲ့အပြင်းကစကားတွေကိုထောင်ထဲပြန်တဲမလာဘူးပဲပေါ့။အားလုံးကိုမှားကြပြီးပြီဆိုမှသာဘူဝရဲ့ရှေ့မှာအတင်းဆောင်နေတဲ့ကားတွေနဲ့သက်ဆိုင်ရာတရားရုံးနေစီကိုပို့ဆောင်ပေးပါတယ်။ဟဲ့တရားရုံးကိုရောက်တော့လေရုံးချုပ်ဆောင်ကဝန်ထမ်းတဦးကိုပေးကန်ထားရသေးတယ်ဗျာ။အဲ့ဒါမှသာတရားသူကြီးဘယ်ချိန်လာမယ်ဘာတွေပြောဆိုမယ်ဘယ်နေ့ရုံးချိန်မယ်ဆိုတာတွေကိုကြိုတင်စုံစမ်းလုပ်ရတာပါနောက်ပြီးလက်ဖက်ရည်လေးဘာလေးတောက်ဖို့ကိုတော့ရဲစခန်းကခြေလေးတယောက်ကိုချိတ်ဆက်ထားပြန်ပါတယ်ပြီးရင်တော့မိသားစုနဲ့တွေ့ပြီးစကားလေးဘာလေးပြောပေါ့ဆိုတော့ခမျိုးတယောက်အဲ့ဒီလိုပုံစံမျိုးနဲ့14ရက်တစ်ချိန်အမှုရင်ဆိုင်လာလိုက်တာ9လကျော်ကြာတဲ့အချိန်မှာတော့တရားရုံးကနေအလုံကျန်းတဲ့ထောင်ထံ3နှစ်အတီးပြုတ်ချမှတ်လိုက်တဲ့အထီးပဲဆိုပါတော့ဒါကြောင့်ထောင်ကြအကျဉ်းသားဖြစ်တော်ပြီမို့သူလဲအချုံဆောင်ကနေအချားဆောင်ရဲ့အမှန်ကားအဆောင်ကိုပြောင်းလာရပါတယ်ငါးဆောင်မှာလဲပုံစံခန့်ရှိပြီလူတွေကလဲအလွန်ကြက်တယ်ဆိုပဲဗျပြောရင်သူအချုံဆောင်နဲ့ရောက်ကစားကားထက်တောင်လူပိုကြက်ပါတယ်ဘာပဲဖြစ်ဖြစ်ကြိတ်မိပြီးနေရတာပဲလေနောက်ပြီးတစ်ခုရှိတာကခိုင်မျိုးတို့ငါးအဆောင်မှာဇိုးတွေပေါ်တယ်စကောဘီယန်ခိုင်းသားတွေတော့ရှိတယ်ဗျပြီးတော့အခန်းလူကြီးနဲ့တန်းသီးတွေကဆာအကုန်မျက်နှာစိမ့်နေဖြစ်နေတော့လောလောဆယ်ဦးလေးကိုပဲအားကိုးပြီးနေရမယ့်အနေထားပေါ့ဟုတ်တယ်လေသူထောင်ကျသွားတဲ့အကြောင်းကိုအိမ်ကနေတဆင့်ဦးလေးစီကိုတည်င်းပို့ထားပြီးသားမို့လားဒါပေမဲ့ပြဿနာကဦးလေးစီကနေဘာအကူညီမကိုမရသေးတာပဲဗျဒါကသူတို့လိုထောင်ကျအသစ်တွေကိုကင်တဲ့သူတွေကအောက်ခြေကတပွင့်အဆင့်နဲ့ဘာယာတန်းသီးတွေကကင်တာမို့လို့ညမှုရဲ့အမိန့်ကချက်ချင်းမရောက်သေးတာလည်းဖြစ်နိုင်ပါတယ်။ဘာပဲဖြစ်ဖြစ်ခိုင်မျိုးကတော့နောက်ရမနေပိုင်းမှာပဲတန်ရှင်းရေးပုံထက်ကိုရောက်သွားပြီးမြောင်းပုတ်ဆဲတဲ့အလုပ်ကိုလုပ်ရပါပြီ။သူတို့အငားဆောင်မှာအခန်းရှိကန်ရှိတာမို့အခန်းရဲ့ဘေးကရင်ကောင်းနေမှာမြောင်းပုတ်တွေကိုဆဲပေးရတယ်။ပြီးတော့အဲ့ဒီမှာကင်တဲ့ဘာယာတွေကလည်းတနခါဘဲကြကြီးတွေနဲ့မဲမဲတဲတဲရုပ်ကြီးတွေဖြစ်ပြီးတကယ်ကိုဇိုးတွေလို့ဆိုတယ်။အကုန်လုံးကိုအော်ဟစ်ချိန်ပေါင်းနေပြီးလုံးမလုံးတဲ့ကောင်တွေးလို့ကတော့ငရင်းနေကြီးလိုက်ဥပါတယ်အဲသူတို့ဆယ်နေတဲ့မြောင်းနဲ့မလှမ်းမကန့်မှာတော့စကော်ပီယန်နေသုံးတဲ့ရေကန်နဲ့မိဖို့ရှိတယ်ဗျစကော်ပီယန်နေကသူ့အုပ်စုနဲ့သူတတ်တန်နေကြပြီတခြားသူတွေနဲ့တော့ရောနှောလို့မရှိဘူးတေသနာကခိုင်မျိုးဟာအဲ့ဒီမြောင်းပုတ်ဆယ်တဲ့အလုပ်ကြီးကိုလည်းမလုပ်ချင်ဘူးဦးလေးစီကလည်းဘာသတင်းမှမကြားသေးတော့တိုင်ပတ်နေတာပေါ့ဒါကြောင့်တာဝန်ကထောင်မှုစီကိုကိုဘသာကိုဝင်တွေ့ပြီမြောင်းပုတ်ဆရာတွေမလုပ်ချင်တဲ့အကြောင်းနဲ့ညှို့မှုရတူဖြစ်တဲ့အကြောင်းတွေကိုပြောပြလိုက်တယ်။အဲအဲ့ဒီရဲ့အကျိုးကတော့နောက်ရက်ကနေစပြီးမြောင်းပုတ်ဆရာတဲ့အလုပ်ကိုမလုပ်ရတော့ဘူးပေါ့။ကံကောင်းရင်တော့ထောင်ရတာမှလူသစ်လူဟောင်းခွဲတာပြီးတတ်တက်ထားလိုက်တာမို့အရင်လိုကြံ့ညံ့နေအောင်အဲ့ရတဲ့ဒုက္ခကနေလွတ်သွားတယ်။အဲတန်းစီကိုတော့နည်းနည်းပါးပါးလေးပေးရခံရသေးတာပေါ့။ထောင်ထဲမှာကတကယ်ကိုငွေကအရန်စကားပြောတယ်။ငွေစရနိုင်ရင်အားလုံးအေးအေးဆေးဆေးပဲ။ခိုင်မျိုးကြုံငယ်မှုတဲ့တယောက်ကတော့ဘလောက်တော့မှငွေစရာနိုင်တယ်လဲဆိုရင်တရားရုံးကိုသွားရင်တော့မှသူ့ရဲ့ကိုယ်ပိုင်ကားနဲ့သူသွားနိုင်ပြီဘေးမှာအဆောင်နှစ်ယောက်အမြဲပါတယ်ဆိုပဲရုံးကပြန်လာရင်ကားကိုဘူးဝအထိဖင်ထိုးပေးထားပြီစားတဲ့တောက်တဲ့နေရာမှာလဲသူကြိုက်တတ်တဲ့ကလားသားတွေတရုပ်စာတွေကိုအပြင်ကနေပဲမှားစားတာပါဆိုတော့ထောင်ကြားတဲ့လူချင်းအတူတူပတ်စံမရှိထောင်ဝင်သားမတွေ့နိုင်တဲ့သူတွေကတော့အရန်ကိုပင်ပန်းဆင်းရပြီပတ်စံပေါ်ပေါ်သုံးနိုင်တဲ့သူတွေအထက်ကတော့အေးအေးဆေးဆေးပါပဲ။ဟမ်ပတ်စံမရှိလဲအနေစားချောင်အောင်လုပ်တိုင်ရင်တော့ရပါတယ်။တချို့လူတွေဆိုရင်ထောင်ထဲကိုရောက်ရောက်ချင်းတန်းသီးတွေဘာရတွေကိုဆရာဆရာနဲ့ခေါ်ပြီးဇက်ကြောလေးဆွဲပေးလိုက်ခြေစလုံးလေးတွေနှိပ်ပေးလိုက်တယ်ဆိုရင်တခြားသူတွေထက်ပိုပြီးအနေစားချောင်ကြပါတယ်။ဆိုတော့ထောင်ထဲမှာကလူပေါင်းစုံဇေယျဘောင်းစုံနဲ့မို့လို့အဲ့ဒီလိုလူမျိုးတွေကလည်းမရှာဘူးပေါ့။နောက်ထပ်ကြုံတွေ့ရတဲ့သူတွေကတော့ကျန်ကျန်ဖန်ဖန်အမှုတွေနဲ့ထောင်ကျလာတဲ့သူတွေပဲ။တယောက်ကတီရိမင်္ဂလာဈေးထဲမှာငပြောစီဒိုင်ကင်နေတဲ့သူဖြစ်ပြီးအမှုကတော့ဓားကင်မှုပုံမှစကုမြင်သောငါနဲ့ထောင်ကျလာတာပါ။တကယ်တော့ရဲကတတ်တတ်ကိုအမှုရှာခြင်းလို့ငပြောစီလှိတဲ့ဓားကိုရမရှာပြီးဖမ်းသွားတာဗျ။အဲ့ဒီလိုပုံစံမျိုးပဲဒလာဘက်မှာပန်းသီးရောင်းနေတဲ့ကောင်လေးတယောက်လည်းဓားကင်မှုနဲ့ထောင်ထဲကိုရောက်လာပူပါတယ်။နောက်ထပ်တွေ့ရတဲ့တယောက်ကတော့ဖုန်ကြီးဘွားကနေထောင်ကျလာတဲ့သူပဲသူကအပြင်မှာတော့ကဖုန်ကြီးဝင်းနေရင်တခြားတန်ကတပားနဲ့စကားများကြတယ်အများတဲ့အကြောင်းကလည်းဘာမှမဟုတ်ဘူးရွာမှာပထမဘွားကို၃ရက်ကျင်းပါမယ်
လေးရချင်းပါမယ်နဲ့တန်းကချင်းချင်းစကားများပြီးဝဲဥလက်နဲ့ကောက်ထုတ်လိုက်လို့ထောင်ထဲကိုရောက်လာတာပါလောသေးရကဟိုကမသေးလို့သာနာကျင်စေမှုနဲ့ပဲထောင်ထဲနေကြတာဗျမဟုတ်လို့ကတော့လူတက်မှုနဲ့တရားစွဲခံရမှာပါဒါပေမဲ့အဲ့လူကကံကောင်းပါတယ်ဘာကြောင့်လဲဆိုနောက်ပိုင်းမှာလူငင်းချမ်းသာခွင့်နဲ့လွတ်သွားတာကိုနောက်ထပ်ကြုံတွေ့ရတဲ့သူကတော့လင်းလင်းဆိုတဲ့အသက်25နှစ်အရွယ်ကောင်းလေးတယောက်ပါသူကတော့လူတက်မှုမှာကြံရပါဖြစ်နေအဖမ်းခံရပြီနောက်ပိုင်းမှာတည်တံပိတ်ခံရတဲ့အကျဉ်းသားတယောက်ပေါ့ဖြစ်ပုံကတော့လင်းလင်းနဲ့သူ့တကယ်ချင်းတယောက်ကအတော်ဖြစ်သူကနေပတ်စံတောင်းကြတာကနေစတာပဲအဲပတ်စံတောင်းရင်စကားတွေများကြပြီတော့ဒီကတကယ်ချင်းဖြစ်သူကဓားနဲ့ကောက်ထိုးလိုက်တာကြောင့်လင်းလင်းရဲ့အတော်ဖြစ်သူဟာနေရာမှာတင်ပွဲချင်းပြီးတည်ဆုံးသွားပါတော့တယ်ဒါကြောင့်လူတက်မှုမှာကြံရပါအဖြစ်နဲ့အင်းစိန်ထောင်ထဲကိုရောက်လာတာပေါ့နောက်တစ်ယောက်ကတော့တကူလုံးပိန်ချုံးပြီးဂိတ်နေတဲ့ခြာတိတ်လေးတယောက်ကြောင့်ပဲအဲ့ဒီခြာတိတ်ကတော့သူတို့နယ်ဘက်ကနာမည်ကြီးလူမတွေကိုတတ်ပြီးလူတက်မှုနဲ့ထောင်ကျလာတာပါအပုံစံကြည့်ရတဲ့လောက်ကတော့သူ့အနေထားနဲ့နာမည်ကျော်လူမိုက်တယောက်ကိုတတ်တယ်ဆိုတာတော်တော်အံ့ဩစရာကောင်းပါတယ်ဒါကြောင့်ခိုင်မျိုးနဲ့စိတ်ဝင်စားသွားပြီးတေချာမင်းမြန်ကြည့်တော့မှသာအဖြစ်မှန်ကိုသိလိုက်ရတယ်ဖြစ်ပုံကတော့အဲ့ဒီကောင်းလေးဟာနေကလူမကြီးရဲ့လက်တို့လက်တောင်ခိုင်းနေကြခြာတိတ်လေးပါဟိုကောင်ကလူမိုက်မို့လို့စိတ်မထင်းမထင်းသလိုအနိုင်ကျင့်နှိပ်စက်တာမျိုးတွေလုပ်ပါတယ်ဒါကိုလည်းသူ့ရဲ့စိတ်ထဲမှာတနှုံးနှုံးနဲ့တွေးပြီးခံမြင်းနေတာပေါ့အဲဒီနေ့မှာတော့လူမိုက်ကောင်ကရမှုနေတော့ညောင်းလို့ဆိုပြီးသူ့ကိုနှိပ်ခိုင်းတယ်အခြားတိတ်ကလည်းငယ်ကြောက်ဆိုတော့နှိပ်ပေးရတာပေါ့နှိပ်ပေးနေရင်လည်းမဟိုကောင်ကရမှုမှုနဲ့ငါအဲ့ရထလာရင်အရက်တလုံးဝယ်ထားလို့ပြောတယ်တဲ့နာကအရက်ဝယ်ဖို့သူ့မှာပတ်စံမရှိသလိုလူမိုက်ကောင်ကလည်းပေးမထားပါဘူး။အဲ तू နိုးလာလို့အရမ်းမရှိရင်လဲတက်တက်မဲ့ရန်ရှာနေဦးမှာလေ။ဒီတော့အရင်ကမကြေနပ်တာတွေရောစိတ်ညစ်တာတွေရောပေါင်းပြီးအဲ့ဒီလူမိုက်ဆိုတဲ့ကောင်ကိုအနည်းမှရှိတဲ့ဓမ္မနဲ့ခုတ်ထည့်လိုက်တာတနေ့လုံးမကြီးခွဲလာတဲ့လူမိုက်ကြီးခင်ဗျာခေါင်းပြတ်ထွက်ပြီးသေပါလေရောလား။ဆိုတော့ထောင်ထဲမှာကလူပေါင်းစုံအမှုပေါင်းစုံမှုလို့အဲ့ဒီအကြောင်းတွေပြောရင်တော့မကုန်နိုင်တော့ဘူး။အဓိကပြောရင်တာကထောင်ထဲမှာနေရတဲ့ဆိုရင်ငွေစရာပိုင်ဖို့အရေးကြီးတယ်ငွေစရာမပိုင်ရင်လဲထောင်မှာကြီးစိုးနေတဲ့တန်းစီတွေဘာရတွေကိုအထာထားရဖို့လိုတဲ့ဆိုတာပြောချင်တာပါပြီးတော့အချင်းဦးစီးကဝန်ထမ်းနေဆိုတာကလည်းအဲ့ဒီခေတ်တုန်းကလာစာဘလောက်မှမရကြဘူးဗျလာစာကတယောက်တည်းသမားလောက်ပဲအဆင်ပြေပြီးမိသားစုရှိတဲ့သူဆိုရင်တော့အဆင်မပြေတော့ဘူးဆိုတော့သူတို့ကလည်းငွေစရာနိုင်တဲ့ထောင်သားတွေကိုဖမ်းဥထားတာပေါ့အဲထောင်ထဲမှာနောက်ထပ်ထူးခြားတာတစ်ခုကတော့တရေ၆တဲ့ကိစ္စပဲဟုတ်ပါတယ်နာမည်ကျော်အင်းစိတ်ထောင်ကြီးထဲမှာတကယ်ကိုတရေ၆ဖူတယ်ဗျဖြစ်ပုံကတော့ထောင်ထဲကအသားဟင်းကျွေးတဲ့တနေ့မှာညာဘက်အချင်းကိုလည်းရောက်ရောအခန်းထဲမှာရှိတဲ့နွားပွဲစားဝင်းကျော်ဆိုတဲ့သူတယောက်ကိုတရေဝင်ပူးတာကနေစတာပဲဝင်းကျော်ဟာအလုံးတိတ်ဆိတ်နေတဲ့အချိန်ဝူဝဝနဲ့ထောက်ော်ပြီးသူ့အော်နေတဲ့အချိန်မှာလဲအဆောင်ရဲ့ခေါင်းမိုးပေါ်မှာတဒုံဒုံနဲ့လမ်းလျှောက်ပြေးလွှားနေတဲ့အတန်ကြီးတွေကိုကြားလိုက်ရတယ်ဟဲအပေါ်ကအဲ့ဒီလိုအတန်းနေကြားရပြီမကြားခင်ပါပဲတခြားထောင်သားတွေကိုတရေပူးတဲ့သူကပူလက်အော်တဲ့သူကအော်နဲ့အကုန်းကိုပွဲလို့ရိုက်သွားတော့ဗျာအဝင်းနှန်းတွေကလည်းဘာဖြစ်တယ်ဆိုတော့ကိုချက်ချင်းသိပါတယ်ဒါကြောင့်လက်ထက်ကဒုတ်တွေနဲ့တန်းတိုင်းနဲ့နိုင်ရံတွေကိုတဒုံလုံးနဲ့ထုရိုက်ပြီးတရေတွေထက်ပူကြံပြလိုက်တယ်ပြီးတော့ဆော့ပူးတဲ့ဝင်းကြော်ကိုလည်းဝိုင်းပြီးစုံကြီးလောက်လိုက်တာဟိုကောင်ခင်ဗျာဘူးမသိဘာမသိနဲ့မျော့မျော့လေးပဲကြံပါတော့တယ်ဒါကိုထောင်စကားအရာထောင်စည်းလေလို့ခေါ်တယ်ဗျဝန်ထမ်းတွေကဒုတ်ရီနဲ့တန်းတိုင်းကိုတဒုံဒုံထုလိုက်မှသာတရေပူတာတွေ၆တာတွေကပျောက်သွားတာပါဒါမျိုးကိုထောင်စာအုပ်တော်တော်များများမှာတွေ့ဘူးပါတယ်မိတ်ဆွေတို့စိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ channel မှာဆရာဇော်သက်ထွေးရေးသားထားတဲ့အင်းစိန်ထောင်အတွင်းမှာပရလောကသားများအချင်းကျုပ်အစားဆုံးနဲ့ဆရာဆန်းသာနေဖို့ရေးသားထားတဲ့တိထောင်ငါးညပုံမြင်များအချင်းကျုပ်အစားဆုံးဆိုပြီးတင်ပေးထားပါတယ်ဗျသူကတော့စေကူးရင်တည်းမဟုတ်ပဲတကယ်ထောင်ထဲမှာကြုံတွေ့ခဲ့ရတဲ့ပရလောကသားတွေအကြောင်းကိုရေးသားထားတာမို့လို့အရန်ကိုစိတ်ဝင်စားစရာကောင်းပါလေဒီလိုထောင်စည်းတဲ့ဖြစ်ရမျိုးတွေကထောင်မှာအသားဟင်းကျွေးတဲ့နေ့တွေဆိုရင်ဖြစ်လေဖြစ်တာရှိတယ်အခိုင်မျိုးကတော့ဒါမျိုးကိုအခုမှကြုံမှုတာမို့တော်တော်ကိုလန့်သွားတာပေါ့ပြီးတော့ခေါမိုးပေါ်မှာပြေးလွှားနေတဲ့အတန်ကြီးကိုလည်းသူ့တည်းမဟုတ်ဘူးဘေးကအကျဉ်းသားတွေအားလုံးကြားလိုက်ရတယ်လေဆိုတော့ဘာပဲဖြစ်ဖြစ်အင်းစိန်ထောင်ထဲမှာတရေချောက်တဲ့ကိစ္စကိုကြုံမှုသွားတယ်ဆိုပါတော့ဗျာထောင်ထဲမှာလူပေါင်းစုံနဲ့နေထိုင်ရပြီ
တချို့ကလည်းသူတို့ရဲ့ပတ်သက်ဆက်နွယ်မှုတွေကြောင့်တက်တက်တတနေထိုင်ရပေမဲ့ခိုင်မျိုးကတော့ဦးလေးညှို့မှုစီကနေဘာအကူအညီမှကိုမရတော့ပါပဲ။အဲဦးလေးကနည်းနည်းတော်သေးပေမဲ့ဖေဖြစ်သူဦးမျိုးညွန့်ကတော့သူ့ကိုလှဲ့ကိုမကြည့်တာဗျ။မကြည့်ဆိုခိုင်မျိုးကလည်းစိုးတာကိုပြီးတော့ဦးမျိုးညွန့်အနေနဲ့ကလည်းဘန်ကောက်ကပြန်လာပြီးနောက်ပိုင်းမှာအဖမ်းခံလိုက်ရသေးတယ်လေ။ဖြစ်ပုံကတော့ဘန်ကောက်ကနေမြမပြည်ကိုပြန်ရောက်လာပြီးနောက်မှာတရားမဝင်စာရွက်စာတမ်းတွေကိုတဲဆောင်လာတဲ့အမှုနဲ့2012လောက်တောင်ကြာသွားတာဗျ။ပုံမှန်လည်းပြောရင်အာနာရှင်တွေဟာသူတို့နဲ့မတည့်တဲ့သူတွေကိုပညာပြတဲ့သဘောမျိုးပဲ။သူတို့နဲ့မတည့်လို့ကတော့ဘလို့ပုံကိုဖြစ်နေပါသေး၊ဘလို့ပညာရှင်ပဲဖြစ်နေပါသေး၊ပညာပြဖို့ကိုဝင်မလဲပါဘူး။ဒီထဲမှာဦးမျိုးညွန့်ကနမူနာအနေနဲ့အစော်ခံလိုက်ရတာပေါ့။ဒီလိုနဲ့1990ခုနှစ်ကထောင်ကျသွားတဲ့ဦးမျိုးညွန့်ဟာ2000ခုနှစ်မှာပြန်လွတ်လာပြီးစကိုင်းတောင်ကိုရောက်သွားတယ်။ပြီးတော့သူ့ရဲ့ဆုံးဖြတ်ချက်အတိုင်းပဲသာသနာပေါင်းကိုအပြီးပိုင်ပဲဝင်ရောက်သွားတယ်ဆိုတော့ဗျာ။အဲအခုခိုင်မျိုးကတော့နည်းနည်းလေးထောင်မဝလာတော့ဖေးနဲ့ဦးလေးစီကအခုညီမြပေမဲ့ကို့ဘာသာကိုအဆင်ပြေအောင်တော့ကြံဖန်နေတဲ့လာပါပြီ။လောက်ရတဲ့အလုပ်ကမပင်ပန်းတော့ပဲဖေးအောင်နိုင်ထုတ်လုပ်တဲ့အလုပ်ရုံမှာတက်တက်တာတာလောက်ရတဲ့အနေထားတွေဖြစ်လာတယ်ဗျာ။ပြီးတော့အလုပ်ရုံကိုစောင့်တဲ့ဝန်ထမ်းကလည်းအချိန်ရှိတိုင်းသူဘာသာသူစာအုပ်တွေပဲထိုင်ဖက်နေတာမို့အကျဉ်းသားတွေကိုနှိပ်စက်တာဘာညာလဲမရှိဘူးလေ။နောက်ရမှာတော့ထောင်ထဲကိုတီရကူဆရာတော်ကြီးကြွလာပြီးတရားဟောမယ်လို့တည်င်းကြလာရတယ်။ဆရာတော်ကတရားလာဟောရုံနေမဟုတ်ဘူး။ထောင်သားတွေကိုအလူရှင်နေနဲ့ပူးပေါင်းပြီးအကျွေးမွေးကိစ္စတွေပါလောက်တာမို့ထောင်ထဲမှာအလုရှုပ်တဲ့နေရက်တွေလို့ပြောရမှာပေါ့။ဒီလိုနဲ့ညာဘက်ကိုရောက်တော့ဆရာတော်ကလူဘဝကိုရောက်တော့အသက်ရှင်တန်နေတဲ့နေမှာကောင်းရမွန်ရီလောက်ကြဖို့ကိုဟောပြောပါတယ်ပြီးတော့တရားပွဲအထိမ့်မှဖြစ်တစ်ထောင်လုံးကိုထောပတ်ထမင်းနဲ့စက်သားဟင်းတွေကျွေးမွေးတယ်ဗျအစားကောင်းတဲ့ဝေးနေတဲ့ထောင်သားတွေဖို့ကတော့ဒီနေ့စားရတဲ့အစားအစာတွေဟာတကယ်ကိုနတ်တုတ်တာတွေလို့ပဲပြောရမှာပေါ့ဒီလိုနဲ့ထောင်ထဲမှာအနေများလာတော့အပြင်လောကရဲ့လွတ်လပ်မှုလေးတွေကိုတောင်းတလာတယ်အမှန်တိုင်းပြောရင်တော့ထောင်ထဲမှာလောရတဲ့အလုပ်တွေကဘာမှကိုမပင်မမှာဘူးဦးလေးကကိုယ်တိုင်ကိုကြအကူကြီးလာမပေးဘူးဆိုပေမဲ့ညုံမှုရဲ့တူဆိုတဲ့ဂုံလေးနဲ့အားလုံးရဲ့အပေါ်မှာအထာထားလို့ရတယ်လေဆိုတော့ဖျောင်းနိုင်အမွေးတိုင်နေလုံနေရပြီအလောက်ကမပင်မမှီမဲ့နေတိုင်းအုပ်ရိုးလေးဘက်ကြမှာပဲနေရတော့အပြင်လောကရဲ့လွတ်လပ်မှုအရာသာကိုတောင်းတလာတယ်ဒါကြောင့်ထောင်ထဲကိုနှစ်နှစ်လောက်နေပြီးတဲ့အချိန်မှာတော့ခိုင်မျိုးလဲရဲဘက်ထွက်ဖို့စုံဖြတ်လိုက်တာပေါ့ရဲဘက်စကမှာကမိသားစုနဲ့တွဲခွင့်ရပြီထောင်ထဲကလောက်လဲစီကံမတင်ကြပါဘူးဒါပေမဲ့ရဲဘက်ထွက်တဲ့ဆိုတာကလည်းပေးတဲ့ကန်းတဲ့သူတွေကိုပေးပြီးမှကိုယ်နဲ့တင့်တော်မဲ့ရဲဘက်ကိုထွက်တာအကောင်းဆုံးပါအဟုတ်လို့ကတော့ပေးမင်းမမတ်လောက်ရတဲ့စကန်းနေနဲ့တွေ့သွားနိုင်တယ်လေအချင်းဦးသီးဌာနမှာကရဲဘက်စကန်း100ကျော်လောက်တောင်ရှိပြီအဲ့ဒီထဲမှာသူ့ဦးလေးကန်နဲ့ကြောက်ထုတ်လို့ရစကန်းပါဝင်စိုက်ပျိုးရေးမွေးပြူရေးစကန်းတွေလည်းအများကြီးရှိတယ်ဗျတချို့ဆိုရင်တော်တဲ့တောင်ထဲမှာခက်သွားလာရပြီပါသွားတဲ့ရဲဘက်တွေတော်တော်များများတည်ဆုံကြရတဲ့နေရာတွေတောင်မှရှိပါသေးတယ်ဥပမာမဥပင်းရဲဘက်စကန်လို့ပုံစံမျိုးပေါ့အဲ့ဒီမှာကချင်းနေအရန်ပေါ်တာဗျမိုးရဲဘက်မှာဆိုရင်ချင်းနေကဒလက်ဇက်ကိုပြန်ဝဲနေတာလို့ဆိုတယ်ဘယ်လောက်တော့ဆိုးသွားတယ်ဆိုရင်အဲ့ဒီရဲဘက်စကန်မှာတည်ဆုံးသွားတဲ့လူတယောက်ကိုသက်ဆိုင်ရာကနေရင်ခွဲပြီးစစ်ဆေးကြည့်တဲ့အခါမှာတော့အဲ့ဒီလူရဲ့အစာအိမ်ထဲမှာကြက်ဥအရွယ်လောက်ရှိတဲ့ချင်းအလုံးကြီးတစ်လုံးကိုတွေ့ရတဲ့အထိပဲဆိုတော့ဒီလိုစကန်နေမရောက်အောင်အတန်းနိုင်ဆုံးတေချာဆုံးသားပေးကမ်းပြီးမှအိမ်နဲ့တိုင်ပင်ပြီးရဲဘက်ထွက်ရတာပါခိုင်မျိုးသွားတဲ့ရဲဘက်စကန်ကတော့တက်ကြီးနဲ့မင်းမွေးမှရှိတဲ့ဘဝ3ဆိုတဲ့စိုက်ပျိုးရေးစကန်ပဲစိုက်ပျိုးရေးရဲဘက်စကန်တွေကဘဝ1ဘဝ2ဘဝ3ဆိုတဲ့နံပါတ်တွေနဲ့အတီးအသီးရှိကြတယ်ဘဝ1စကန်ကလှဲကူပဲဘဝ2စကန်ကညောင်နှုံးဘက်မှာဖြစ်ပြီးဘဝ3စကန်ကတော့တက်ကြီးနယ်ဘက်မှာရှိပါတယ်ဆိုတော့အဲ့ဒီရဲဘက်စကန်တွေကမျိုးနဲ့အလံမွေးတာကြောင့်လမ်းမဆက်တို့ရေးကစားအဆင်ပြေတယ်လေပြီးတော့သူများတွေလိုမျိုးတောတဲ့တောင်ထဲမှာမနေရတာမို့ငှက်ဖျားရောက်ွားတွေဘာတွေအတွက်လဲပူစရာမလိုတော့ဘူးပေါ့ဆိုတော့ထောင်ထဲမှာရဲဘက်ထွက်မှစင်းပါလာတဲ့လူတွေဟာအားလုံးခြေရင်းတွေအခက်ခံရပြီးရဲဘက်စကန်ကိုသွားမဲ့ကားတွေပေါ်ကိုတက်ရပါတယ်အဲ့ဒီခြေရင်းတွေရဲ့အစကအိန္ဒိယကလို့သိရပြီးအကျဉ်းသားတွေထွက်မပြေးနိုင်အောင်လို့တေချာစီမံထားတာပါပြီးတော့ထောင်ထဲမှာကခြေချင်းလုံးတဲ့ဘဘဲဖို့ယုံလဲတတ်တတ်ရှိတယ်ဗျအကျဉ်းသားတွေဟာခြေချင်းခက်ခံရတော့မှဆိုရင်တန်ခွင်းကြီးနှစ်ခွင်းကိုတန်ခွင်းသေးသေးလေး၅ခုနဲ့ဆက်ထားပြီးတန်ချောင်းခြေကြီးနှစ်ချောင်းနဲ့လည်းဆ
ဆက်တက်ထားပါသေးတယ်။အဲ့ဒီတန်ချောင်းရှင်တောင်ကခါးလယ်မှာလက်ကင်ဖို့တန်ကုန်ကြီးတစ်ခုနဲ့အသေးချားကိုချိတ်ဆက်ထားတယ်ဗျ။ဆိုတော့အကျဉ်းသားတွေဟာလမ်းသွားတိုင်းတန်ကွင်းနဲ့တိုက်မိနေတော့ပုံးပဲ့တာမျိုးတွေဖြစ်ကြပြီးတချို့ဆိုရင်တန်အစိတ်တွေတက်လို့အနာတွေတောင်မှဖြစ်ကြရတယ်။ဒီတော့နည်းနည်းတက်တာလို့တက်တာညာပစိုးလေးတွေကိုအဝိစလို့စုပ်ဖြတ်ပြီးတန်ကွင်းပတ်ပတ်လည်မှာစီထားရတယ်။ဘာပဲဖြစ်ဖြစ်ဒီအတိုင်းတန်ကွင်းကြီးပဲထားတာလည်းဆိုရင်အပေါ်ကပစိုးသားလေးစီထားတော့တော်သေးတာပေါ့ဗျာ။အခုခံမျိုးတို့ရဲ့ဘက်အယောက်50ကတော့တန်ချေချင်းနဲ့တချွန်ချွန်နဲ့ဘောဟာသုံးဆိုင်ပြွေးစကန်းဒီကိုခြိတက်သွားပါပြီ။ကားပေါ်မှာလိုက်တော်တဲ့အကျဉ်းသားတွေအားလုံးဟာအုပ်ရိုးလေးဘက်ကမှအကြာကြီးပိတ်မိနေကြတာဆိုတော့အပြင်လောကကိုရုတ်တရက်တွေ့လိုက်ရတဲ့အချိန်မှာလွတ်လပ်မှုတစ်ခုကိုခံစားလိုက်ရတယ်ဗျ။လူဆိုတာမျိုးကလည်းမလွတ်မလပ်နေရမှလွတ်လပ်မှုရဲ့အရာသာကိုသိကြတာလေ။အခုလည်းခံမျိုးတစ်ယောက်ကတော့ရောင်သွေးဆုံနဲ့အပြင်လောကကြီးကိုကြည့်ပြီးသဘောတည်းကြလို့ပေါ့။နေတိုင်းအိုယိုလေးပဲတစ်ခါကဘာထဲမှာနေရတဲ့သူတွေအဖို့ကတော့အခုလိုအချိန်လေးဟာရန်ကိုအဖို့တန်လုံးပါလေဆိုတော့တို့တို့ပြောရရင်ခိုင်မျိုးတို့အဖွဲလဲဘောဟာသုံးဆိုင်ပြိုးစကန်းကိုရောက်ပြီဆိုပါတော့ဗျာစကန်းမှာကတန်ဆူချိုးတွေတဝင်းလုံးခတ်ထားတာကလွဲ့ရင်ထောင်ထဲမှာနေရတာထက်အများကြီးလွတ်လပ်တယ်တာဝန်ကထောင်မှုတွေရဲ့အိမ်တွေကလည်းစူးဝင်းရဲ့အပြင်ဘက်နားလေးမှာပဲရှိတာလေပြီးတော့ရဲဘက်စကန်းမှာတခုကောင်းတာကတလကိုတစ်ကြိမ်တညအိတ်နှစ်ရက်ပုံစံမျိုးနဲ့အင်္ဂါမိမကိုခေါ်ထားလို့ရတာပဲအင်္ဂါမိမရောက်လာတဲ့အချိန်နေဆိုရင်သူတို့ကိုလက်ခံတွေ့ဆုံဖို့တီးတန့်နိုင်ငံလေးတွေရှိတယ်လေဆိုတော့ဘာပဲဖြစ်ဖြစ်ထောင်ထဲမှာနေရတာတည်းစာရင်အများကြီးကိုသွားတယ်အဲရဲဘက်စကန်ကိုရောက်တော့လေခိုင်မျိုးဟာညှို့မှုရဲ့ဒူဆိုတဲ့အချိန်နေနဲ့အဲ့ဒီစကန်ကအဆောင်လူကြီးကိုအထာထားနိုင်လိုက်တယ်အမေလူသစ်တွေလာပြီဆိုရင်အဆောင်လူကြီးတွေကတေးချာအခက်ခက်သေးတာဗျသဘောကတော့သူတို့ကိုအထာထားနေတဲ့သူပါလားမပါလားပေါ့ခိုင်မျိုးကလည်းနှက်တယ်လေဒီကောင်နဲ့အကက်ခတ်နေတဲ့ချိန်ခက်တီတီနဲ့စီးကရက်ကိုခဲပြီးမှဲနဲ့မောင်းနေနေလိုက်တော့အဆောင်လူကြီးကိုယ်တိုင်မိတ်ဆက်စကားလာပြောတဲ့အနေထားတွေဖြစ်လာတယ်တကယ်တော့သူကလည်းဘာမှမဟုတ်ပါဘူးစခန်းကိုရောက်ခါသာမို့ဟန်ကို့ပို့လို့ရင်စီးကရက်ကိုခဲထားတာပါအခုအဆောင်လူကြီးကိုယ်တိုင်ရောက်လာပြီးသူ့ကိုအထာထားဖို့စကားတွေကန့်လန့်လာတော့အဆင်ပြေသွားတာပေါ့ဒါကြောင့်အိတ်ထဲကပါလာတဲ့စီးကရက်တစ်ဘူးကိုထုတ်ပေးပြီးအိတ်ဆရာနေစရာအဆင်ပြေအောင်လုပ်ပေးဖို့ပြောလိုက်တော့အဆောင်လူကြီးကိုမျက်နှာရဲ့ဖန်နေပေးမှုကြောင့်ပဲအစအစအရာရာချုံးမွေသွားပါတယ်။ဒါကထောင်းတဲ့ရဲဘက်တွေရဲ့အထာတွေပဲအထာထားနိုင်ရင်တော့ဘယ်သူမှထိခိုက်မှုမရှိဘဲကိုယ်အဆင်ပြေဖို့ဖန်တီးယူနိုင်တယ်လို့အထာမထားနိုင်တဲ့ကောင်တွေကတော့ထုံးတဲ့အတိုင်းမိန်လာဆောင်သားမှာပဲကက်အိမ်ပေါ့ဗျာ။အဲရဲဘက်စကမှာခိုင်မျိုးကိုတက်တာလာပြီလို့ထင်နေရင်တော့မိတ်ဆွေတို့မှားသွားပါလိမ့်မယ်အကြောင်းကတော့သူတို့ရဲဘက်စကန်ရဲ့အပြင်မှန်နားမှာတစ်သားအိမ်လေးတစ်လုံးနဲ့နေတဲ့သူရှိတယ်ဗျမသိတဲ့သူဆိုရင်တော့သူ့ကိုထောင်းအရာရှိတယောက်လိုတောင်ထင်သွားနိုင်ပါလေဒါပေမဲ့နောက်မှသိရတာကအဲ့ဒီလူကလည်းသူတို့လိုအကျဉ်းသားတူဆိုတာပါပဲအဲ့ဒီလူကိုအများကခေါ်ကြတာကတော့ကာရာအိုကေကြီးလို့ခေါ်ကြတယ်အကြောင်းကတော့သူကအပြင်မှာတော့ကမင်္ဂလာတုံးလေးစိန်နားမှာကာရာအိုကေဆိုင်ကြီးဖွင့်တာကြောင့်ပဲဆိုတော့ဒီလူကဝတ်တာစားတာကလည်းမင်းသားတယောက်လိုတန့်ပြန်နေပြီအခန်းထဲမှာအရက်မျိုးစုံရှိတဲ့အပြင်စီးကရက်ကိုလည်းလက်ချားကနေမချဘူးဒါပြင်သူ့ရဲ့အခန်းထဲကိုပုံမှန်လာပြီးချက်ပြုတ်လျှော်ဖို့ဖို့အတွက်သူတို့ရဲဘက်တွေကနှစ်ယောက်ကပုံမှန်သွားလုပ်ပြရပြီညတိုင်းလိုလိုပဲမင်းကလေးတွေတယောက်ပြီးတယောက်ဝင်ထွက်နေတာကိုလည်းမြင်တွေ့ရပါသေးတယ်ဆိုတော့ငွေစရနိုင်ပြီးလူကြီးတွေကိုအထာထားနိုင်ရင်ထောင်ကျနေတာတောင်မှပြစ်မှုကြွေးကိုဒီလိုပုံစံမျိုးနဲ့ပဲဆက်ရတယ်ဗျဒါကတော့အာနာရှင်လက်ထက်မှာထောင်ကျနေရင်တော့မှငွေရှိရင်ဘာမှမစလုပ်လို့ရတယ်ဆိုတာကတော့ OK ကြီးကဥပမာအနေနဲ့ပြသွားတာပါ။အဲခိုင်မျိုးတို့လိုလူတွေကတော့ထောင်ရဲ့စည်းကမ်းအတိုင်းပဲမနဲ့အိတ်ဆောင်ဖွင့်လူစစ်စစ်ပြီးရင်ကိုတောင်ဝင်ကြတဲ့နေရာကိုသွားပြီးအလုပ်ဆင်းရပါတယ်။မနဲ့9နာရီလောက်မှာတော့စခန်းကနေထမင်းကြော်ကျွေးတယ်ဗျ။ထမင်းကြော်ဆိုတာကလည်းအမြင်ခံပါပဲ။တကယ်တော့ထမင်းနဲ့ဆွေးနွေးနဲ့ရောနေထားတာကိုပဲစားရတာပါ။အဲထမင်းကြော်စားအလုပ်ဆင်းပြီးရင်တော့နေ့လယ်12နာရီမှာထမင်းစားချိန်ပြန်လာရတယ်။ပြီးရင်တော့နေ့လယ်1နာရီခွဲလောက်မှာအလုပ်ပြန်ဆင်ပေါ့။နေ့လယ်သာစားရတဲ့ထမင်းဟင်းကလည်းထောင်ထဲကပုံစံအတိုင်းတီးရွက်ဆုံးတာလာပေါဟင်းနဲ့အပိစိမ့်နေပဲ။သူတို့လိုထောင်ဝင်သားလာနေတဲ့သူတွေကတော့အိမ်ကပို့တဲ့ဟင်းနေနဲ့စားရပြီ။ထောင်ဝင်သားမလာနိုင်တဲ့အာဝါဓာတွေကတော့ထုံးစံအတိုင်းထောင်ဟင်းထောင်ထမင်းကိုကျိတ်မိတ်မျိုးပေါ့ဗျာ။ခိုင်မျိုးကတော့
ယူကြီးတွေကိုနည်းနည်းထားထားနိုင်နေတာမို့တခြားသူတွေလိုပင်ပင်ပန်းပန်းနေလို့ဆရာမလို့ဘူးသူကစခန်းကဆန်ဆန်းမှာအလုပ်လုပ်ရပြီလူစည်းရင်းနဲ့လူတွေကိုတွားထုတ်ကတ်တားချိန်တဲ့အလုပ်တွေကိုပဲလုပ်ရတာပါအဲစိုက်ပျိုးရေးစခန်းဆိုတဲ့အတိုင်းပဲသူတို့စခန်းမှာနွားတွေလည်းအများကြီးရှိတယ်လေဒီနေ့မှာတော့သူတို့စခန်းထဲကနွားကြီးတကောင်ဟာငွေကိုက်ခံရပြီးသေဆုံးသွားတယ်ဗျဒါကြောင့်အဲ့ဒီနေ့ကစခန်းမှာအမဲသားကိုတဝါကြီးစားရတာပေါ့ဗျာခါတိုင်းရဲဘက်မှာအသားဟင်းကျွေးတဲ့နေ့တွေဆိုရင်ငါးတွေပဲကျွေးတာလေအခုအမဲသားဟင်းကိုစားရတာဆိုတော့ဘာပဲဖြစ်ဖြစ်ဦးဆိုတာပေါ့ပြီးတော့သူတို့ရဲဘက်စခန်းကလူတွေနေတဲ့နေရာနဲ့နေတာကြောင့်ပတ်စံရှိတယ်ဆိုရင်ကိုယ်စားကျင်တာတွေကိုဝယ်စားလို့ရတယ်ဘာပဲဖြစ်ဖြစ်ထောင်ထဲမှာလည်းစားရင်အများကြီးလွတ်လပ်တယ်လေအေးအဲ့ဒီလွတ်လပ်မှုကိုအခွင့်အရေးယူပြီးထွက်ပြေးကြတဲ့ရဲဘက်တွေလည်းရှိပါတယ်တခါကဒလားဘက်ကနေခုံးမှုနဲ့ကြလာတဲ့အချင်းသားတွေရောဟာသူ့အိမ်နဲ့တိုင်ပင်ပြီးရဲဘက်စခန်းကနေထွက်ပြေးဘူးတယ်အပြေးတဲ့ပုံစံကလည်းနည်းနည်းအကွက်ကြတယ်ဗျစောစောကကျွန်တော်ပြောခဲ့သလိုပဲစခန်းမှာတလားတစ်ချိန်အိမ်ကမိမကိုခေါ်ခွင့်ရှိတယ်လေဒီမှာတဲ့သူကအိမ်နဲ့တိုင်ပင်ပြီးမိမတယောက်ကိုသူ့ရဲ့မယားပုံစံမျိုးနဲ့ရဲဘက်စခန်းနဲ့အထိခေါ်သွင်းလိုက်တယ်ဘာတွေဘလို့ညှိလိုက်တယ်မသိပေမဲ့ကောင်မလေးကလည်းသူ့ရဲ့မယားပုံစံမျိုးနဲ့ရဲဘက်စခန်းနဲ့အထိကိုလိုက်ချလာတယ်ဗျအဲပြဿနာကညာဘက်အိတ်တဲ့အချိန်မှာကောင်မလေးအိတ်ပြော်နေတော့ဟိုကောင်ကထွက်ပြေးသွားပါလေရောဗျာဆိုတော့မနဲ့လဲလင်းရောအကုန်စောက်ပြဿနာတွေတဲ့တော့တာပေါ့ဒီတော့မှအရာရှိတွေကလည်းကောင်မလေးဟာသူ့ရဲ့မိမမဟုတ်မှန်းသိသွားတော့တော်တော်ကိုရှင်းယူလိုက်ရတယ်လို့ဆိုတယ်နောက်ပိုင်းမှာအဲ့ဒီအချင်းသားပြန်ဖမ်းမိသလားမဖမ်းမိဘူးလားဆိုတာကတော့မသိတော့ဘူးပေါ့ဒီလိုနဲ့ခံမျိုးတယောက်ရဲဘက်စကားမှာ6လလောက်နေပြီးတဲ့အချိန်မှာတော့ဆရာဝင်းမြိုင်တို့နဲ့အတူတာတုံကိတ်ကိုလိုက်သွားမယ်အနေထားဖြစ်လာတယ်။အကြောင်းကတော့စခန်းကနေတာတုံကိတ်ထီသွားပြီးစခန်းအတွက်ရိတ်ခါထုတ်ဖို့သွားရတာပါ။ဟိုရောက်တော့ဆရာဝင်းမြိုင်ကနေပဲမင်းနောက်လပိုင်းကျရင်လုတ်ပြီလို့ပြောတော့ခိုင်မဲကလည်းရုတ်တရက်ဝမ်းသာသွားတယ်ဗျ။တကယ်တော့အရင်နေ့တွေကလေးကသူ့ရဲ့လူရက်ကိုဆရာဝင်းမြိုင်ဒီမှာတွက်ခိုင်းထားတာပါ။သူက1003နှစ်ကြာတယ်ဆိုပေမဲ့ရှောရက်တွေဘာတွေနဲ့ဆိုတော့3နှစ်အထိမနေရတော့ဘူးလေ။အခုနောက်တလားလောက်နေရင်လွတ်တော့မယ်ဆိုတာသိလိုက်ရတော့အရန်ကိုပြောတော့ပါတယ်ဟုတ်တယ်လေပုပ်ပွေလေးလေးပြောရရင်အကျဉ်းသားထောင်သားတွေဆိုတာလူထက်တစ်စင်းနေပြီးဆက်ဆံခံရတဲ့သူတွေမို့လားအထဲမှာကိုယ့်ရဲ့နေထိုင်ရေးအဆင်ပြေအောင်မနေကြည့်နေရပြီးစီကံပေါင်းမြောင်မြောင်သွားနေမို့ကိုယ့်ရဲ့စိတ်တန်းကြဘာမှလုပ်လို့မရဘူးဆိုတော့ဒီလိုငရဲတွင်ကြီးတွေကနေရောင်သွေးဆုံတဲ့လောကကြီးကိုပြန်ရတော့မယ်ဆိုတော့ဘာသူမဆိုပြောတာပေါ့ဗျာခင်ဗျားကလည်းတလားကြောင်လုံးတွေမှာလွတ်မှာဆိုပေမဲ့အခုပဲလွတ်တော့မဲ့အတိုင်းကိုဝမ်းသာနေမိတယ်။ဒါကြောင့်ရိတ်ခါထုတ်တဲ့နေရာမှာအဖော်ပါလာတဲ့ရဲဘက်တွေကိုသူကပဲတကာခံပြီးလက်ဖက်ရည်နဲ့မုံတွေကိုကျွေးမွေးလိုက်ပါသေးတယ်။ဒီလိုနဲ့စခန်းမှာအောင်ဦးပြီးတလားကြောင်လုံးကြာတဲ့အချိန်မှာတော့ခိုင်မျိုးတယောက်ရဲဘက်ကနေလွတ်မြောက်မဲ့အချိန်ကိုကြာရောက်လာပါပြီ။လွတ်မဲ့ရက်ကိုအိမ်ကိုကြိုပြထားတာကြောင့်အဲ့ဒီနေ့မှာမိမလို့သူကရောက်လာပြီးအဲ့တွေ့ဆောင်မှာအသင့်လာဆောင်နေပါတယ်။သူကတော့ထောင်ဝင်စားတွေကိုပြန်အပ်တာနဲ့အသုံးဆောင်ပစ္စည်းတွေကိုဘဝတူမိတ်ဆွေတွေစီခွဲချံပေးပြီးမှသာအပြင်ကိုထွက်လာတာပါခဏကြာတော့အဲ့ဒီဆောင်မှာထောင်မူးကြီးရောက်လာပြီးနောက်ဆိုရင်ထောင်မကြောက်အောင်အကောင်းဆုံးချိုးသားနေထိုင်ဖို့ဩဝါဒပေးပြီးထောင်ထွက်လက်မှတ်ကိုထုတ်ပေးပါတော့တယ်ဆိုတော့နောက်ဆောင်မူးနဲ့ထောင်သုံးနှစ်ကြာလာတဲ့ခိုင်မျိုးဟာဒီနေ့ဒီအချိန်မှာတော့ထောင်ထဲကနေတကယ်ကိုလွတ်မြောက်သွားပါပြီဒါပေမဲ့အချင်းထဲကနေလွတ်လာပြီးနောက်မှာအကျက်သေးကိုခီးဆက်ရမယ်လူပုံလောကရဲ့ဘဝတွေဟာလေလောကမြေပြင်ခီးမှာဒုက္ခပြရောက်တွေအဖြစ်ဒုနယ်တယ်နဲ့ရှိနေအောင်ပါပဲဆိုပါတော့ဗျာဟုတ်ကဲ့ပါဒါလေးကတော့စာရေးဆရာမန်းတောင်လုံးပြန်ရေးသားထားတဲ့ထောင်ကြဘိုးဆိုတဲ့စာအုပ်လေးကိုအချင်းချုပ်ပြီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နားဆင်အားပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုလေးမှာပြန်ဆောင်ကြပါမယ်ဗျာ